အာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်ပြာသူလဘိကျော်9ရက်2011ခုနှစ်ဇန်နဝါရီ24ရက်ရန်ကုန်ပညာရေးတက္ကသိုလ်ပကံဆောင်ဖရာကံအတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်မိခင်ကြီးဒေါ်စောပုဤ89နှစ်မြောက်မွေးနေ့အထိမ်းအမှတ်ဓမ္မပူဇာဓမ္မသဘင်အခမ်းအနား၌ဟောကြားအပ်သောမိဘကျေးဇူးတရားနှင့်ဗုဒ္ဓ၏အဆုံးအမစကားဗုဒ္ဓမြတ်စွာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေးအတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစွန်ခြင်းကြီးဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်သောမှုတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထအမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းမှန်ကိုလျော့၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းမိဘကျေးဇူးတရားနှင့်ဗုဒ္ဓ၏အဆုံးအမစကားမိဘရဲ့ကျေးဇူးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်တွေဟာပိဋကတ်3သွဲနိကေ9ပြားဓမ္မခန္ဓာပေါင်း7400ဒီကနေ့ပါဠိလိုရေးသားထားတဲ့မြန်မာနိုင်ငံမှာသတ္ထသံဃာနာတင်တဲ့မူသံဃာနာ6တန်အတိမတ်ပြုပြီးတော့စာမျက်နှာပေါင်း2000ခန့်နီးရှိတဲ့ပါဠိစာပေထဲမှာမိဘခြေဆုတရားနဲ့ပတ်သက်ပြီးတော့ဖော်ပြထားတဲ့သုတ်တန်တွေရှိတယ်ပေါ့အဲ့ဒီခြေဆုတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဆုံးမစကားပြောခဲ့သလဲဘယ်လိုဆုံးမတရားတွေဟောခဲ့သလဲဆိုတာဒီကနေ့အကျဉ်းချုပ်မှတ်သားနာယူကြရအောင်ပါဠိစာပေမှာအမေကိုမာတာလို့ဒီလိုခေါ်တယ်အင်္ဂလိပ်မာသားဆိုတာနဲ့အမတန်မှနှိစက်တယ်ပေါ့ဘာလို့ဆိုတော့တဆိုတဲ့စကားလုံးကဒီဟိုတို့အိန္ဒိယလူတွေရွတ်လို့ရှင်မာတာလို့ရွတ်တယ်ဗမာပြည်ရောက်မှအဲ့ဒီတဝမ်းဘူးအတန်ကတစ်မျိုးဖြစ်လာတာနော်
သူတို့စီမှာဒန္တဇတ္တလို့ခေါ်တဲ့တရားဒန္တဇတ္တဆိုတာဒီရှားပြားနဲ့သွားအထက်ထိုးပြီးတော့ရွတ်လို့ထွက်လာတဲ့အတန်မျိုးပုံစံနဲ့ရွတ်လို့ရှင်တဆိုတဲ့အတန်ပဲဗမာတွေရွတ်တဲ့တဆိုတဲ့အတန်လို့ပဲရှားပြားနဲ့အထက်သွားပြားထိပြီးတော့ရွတ်ရတယ်အဲ့ဒီကထွက်ပေါ်လာတဲ့အတန်မျိုးဆိုလို့အဲ့တော့အင်္ဂလိပ်စကားမာသာဆိုတာနဲ့အမတန်မှတူတယ်လို့ပြောရမှာပေါ့နော်။ဘာဖြစ်လို့ဒီလိုတူတာတော့တိုက်ဆိုင်မှုလားလို့ဆိုတော့တိုက်ဆိုင်မှုမဟုတ်ဘူးဒီအိန္ဒိယနိုင်ငံမှာရှိတဲ့ထွန်းကားခဲ့တဲ့ Indo-Aryan language ဆိုတာအာရီယန်ဘာသာတွေနဲ့ဒီအိန္ဒိယဘာသာတွေဟာဥရောပနိုင်ငံဘက်ကိုပြန့်နှံ့ပြီးတော့သွားတာတမိုင်းကြောင်းကိုကြည့်မယ်ဆိုဒါကို Indo-Aryan language လို့ခေါ်တာပေါ့ဒါကြောင့်မလို့နီးစပ်တယ်စကားလုံးနဲ့တော်တော်နီးစပ်တယ်မာသာဆိုတဲ့စကားလုံးရဲ့အရင်းအမြစ်ကိုရှာကြည့်မယ်ဆိုရင်တော့ဒီအင်္ဂလိပ်လိုအရင်းအမြစ်ကိုရှာဖွေထားတဲ့ဖွင့်ဆိုထားတဲ့ dictionary တွေကိုကြည့်မှပဲသိနိုင်မယ်အဲ့တော့ပါဠိလိုမာတာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုပါဠိစာပေကဖွင့်ဆိုတာတော့ပုတ္တံမာနေတိတိမာတာလို့အဓိပ္ပာယ်ရပုတ္တံသာသမီကိုဗုဒ္ဓလို့ဆိုရင်မဲ့လို့သမီးပါဆုံးလို့တာတရားပါဠိစာပေမှာဒီလိုပဲစကားလုံးဟာအနဲ့အတင်နဲ့ပေါင်းထားတယ်တူအောင်လို့လုပ်ထားတဲ့စကားလုံးဗုဒ္ဓံသာသမီကိုမာနေတိချစ်ခင်မြတ်နိုးတတ်ဤချစ်ခင်မြတ်နိုးတတ်သောကြောင့်မာတာလို့အဲ့တော့ပါဠိစာပေကလာတဲ့မာတာဆိုတဲ့စကားလုံးဟာသာသမီပေါ်မှာချစ်ခင်မြတ်နိုးတတ်တဲ့လူသားတူမိခင်တို့ဒီလိုဆိုတာနော်သူများပေါ်တော့သူချစ်ချင်မှချစ်မှာပေါ့သို့တော့မိမိရင်မှာဖြစ်ပွားတဲ့သာသမီပေါ်မှာသူချစ်ခင်တယ်ဆိုတာသိချတယ်မေတ္တာတုတ်မှာဆိုလို့ရှိရင်လေအလုံးမေတ္တာတုတ်ကြားဘူးနေကြတာဆိုတော့မေတ္တာတုတ်မှာမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေလို့မြတ်စွာဘုရားကဥပမာအနေနဲ့ဟောထားတယ်မိခင်တူဟာတဲ့တဝိရိသောမိမိရဲ့ရင်သွေးယရနာကိုအသက်ပေးပြီးတော့ဆောင်းရှောက်ကာကွယ်တယ်အဲ့ဒီမိခင်ရဲ့ချစ်ခင်မြတ်နိုးမှုဟာတဝိရိသောသားသမီးပေါ်မှာစုပြုံရောက်ရှိနေသလိုတတ္တဝါအလုံးတွေပေါ်မှာမိခင်ရဲ့မေတ္တာသူ့ရင်သွေးပေါ်မှာထားသလိုထားနိုင်အောင်ကြိုးစားပါလို့မြတ်စွာဘုရားဟောတယ်မေတ္တာထားဖို့နားလည်အောင်လို့ပြောတဲ့စကားတခုအဲ့တော့မာတာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအမတန်မှနှစ်သက်စရာကောင်းတယ်ပေါ့သာသမီပေါ်မှာချစ်ခင်မြတ်နိုးတတ်လို့မာတာလို့ခေါ်တာတခါပိတာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ပိတာလည်းပနဲ့ဖဆိုတာအလွန်နီးတာပဲတခါပကိုဖလို့ရွတ်တာရှိတယ်ပေါ့ဒါကြောင့်မို့ father ဆိုတဲ့အင်္ဂလိပ်စကားနဲ့နီးပြန်ရောသူလဲတော်ထူးဆန်းတဲ့ဒီစကားလုံးတွေကလူသားတွေကတစ်ချိန်တစ်ခါတုန်းကလူသားမျိုးနွယ်တွေဟာအနေဝေးသွားကြလို့ဘာသာစကားတွေဝေးကွာသွားတယ်အရင်ကဖြစ်တဲ့အမေအဖေခေါ်တာကြတော့တော်ကိုနီးစပ်ကြတယ်ပေါ့မြန်မာလူမျိုးတွေကအမေလို့ခေါ်တယ်လို့ဘုန်းကြီးတို့တီဟိုနေတဲ့အခါကျတော့တီဟိုကသားသမီးတွေကသူတို့အမေကိုအမေလို့ခေါ်တယ်ဒီကတော့ပေါ့ခေါ်လိုက်တာအမေလို့အမေလို့ခေါ်တယ်ဟိုကအမေလို့ခေါ်တယ်အဲ့ဒါလောက်ပဲကွာတယ်နော်ပါဠိမှာလည်းပဲအမဆိုတဲ့စကားလုံးရှိတယ်အဲ့တော့တရုတ်စကားမှာလည်းပဲအမဆိုတာရှိသေးတာပဲနော်အမေကိုပြောတာလေအဲ့တော့ဒီအမေဖေဆိုတာခေါ်တာဟာလူဘာသာစကားမှာဒါပထမဆုံးပေါ်တဲ့ဘာသာစကားလို့ပြောလို့ရတာပေါ့လူတွေကဒီပြင်စကားလုံးမပြောခင်ကအမေဖေဆိုတဲ့စကားလုံးကိုအရင်ပြောမှာပေါ့သူနဲ့အနီးဆက်ဆုံးကိုကျန်တာတွေကအတွေ့အကြုံရမှတ်တမ်းတင်ပြီးတော့ပြောနေကြတာစကားလုံးတွေဖြစ်ပေါ်လာပုံကစိတ်ထဲမှာရှိတာထုတ်ပြီးတော့ပြောကြတာ
အဲ့တော့ပိတာဆိုတဲ့ပါဠိစကားလုံးဟာလည်းပဲ Indo-Aryan language ဆိုတော့ father ဆိုတာပိတာကလာတယ်လို့ပြောလို့လည်းရတာပဲသူ့ရဲ့ definition ကိုတော့ပါဠိစာပေမှာပုဒ္ဒံပါတိရက္ခတိတိပိတာမိမိရဲ့သားသမီးကိုစောင့်ရှောက်ကာကွယ်တတ်တယ်ဟုတ်တယ်လူအဖွဲ့အစည်းထဲမှာဆိုရင်အမေကချစ်ခင်မြတ်လို့တဲ့အဖေရဲ့တာဝန်ကကာကွယ်စောင့်ရှောက်တယ်ပေါ့ဒါတကယ်လူအဖွဲ့အစည်းထဲမှာအဖေလှုပ်တဲ့ပုဂ္ဂိုလ်ကဘေးကအန္တရာယ်ကိုကာကွယ်စောင့်ရှောက်ရတာမိခင်လှုပ်တဲ့ပုဂ္ဂိုလ်ကချစ်ခင်မြတ်လို့ပြီးသားသမီးနဲ့အတူနေတာအဖေဆိုတာအတူနေချင်မှနေမယ်သို့တော့အန္တရာယ်မရောက်အောင်သူကဥဆောင်ပြီးတော့ကာကွယ်စောင့်ရှောက်ရတယ်အဲ့ဒါလို့လူသားတယောက်လူဘဝရောက်လာတဲ့အခါမှာပထမဆုံးတွေ့ရတာတော့အမေနဲ့အဖေပဲပေါ့ကျန်တာတွေကနောက်မှတွေ့တာလေအဲ့တော့အခုလူသားမျိုးနွယ်တယောက်လူလောကရောက်လာတယ်ဆိုတာကောင်းကင်ဘုံကနေခုန်ဆင်းပြီးတော့ရောက်လာတာမဟုတ်ဘူးမိခင်ရဲ့ဝမ်းထဲမှာတရေတီးပြီးတော့မှရောက်ရှိလာကြတယ်အဲ့တရေတီးပြီးတော့ရောက်ရှိလာတဲ့အခါမှာဘုရားတရားတော်အရာမြတ်စွာဘုရားကလူသားလို့ဘယ်အချိန်ကစပြီးတော့သတ်မှတ်တုံးဆိုလို့ရှိရင်မိခင်ရဲ့ဝမ်းထဲမှာပထမဆုံးတရေစိတ်ကလေးပေါ်တဲ့အချိန်လေးကိုကလလလို့ခေါ်တယ်ကလလရေကြီးဆိုတာအမတန်သေးတဲ့အဆက်အပြောက်ကလေးမိုက်ခရိုစကုပ်ထဲမှာကြည့်လို့ရတဲ့ substance ပေါ့အဲ့ဒါလောက်ထအောင်သေးတယ်ပေါ့မိုက်ခရိုစကုပ်ထဲမှာကြည့်လို့ရတယ်အဲ့ဒီအသေးလေးထဲမှာဒီလူတွေရဲ့ဘဝဟာစတင်ခဲ့အဲ့လိုစတင်တဲ့အခါမှာကံတရားရဲ့စွမ်းအားနဲ့အဲ့ဒီကလလလို့ဆိုရယ်ရေကြီးလေးဖွဲ့စည်းပြီးတော့တီးနေတာပရိသေစိတ်ရှိတယ်အဲ့ဒီစိတ်နဲ့ရှင်တွဲလာတဲ့စိတ်ကိုမှီဖြစ်တဲ့နန္တရားတွေရှိတယ်အခြေခံယုံမျိုးစိတ်က30ရှိတယ်30ဆိုတာခန္ဓာကိုယ်ရဲ့အခြေခံဖြစ်တဲ့ကာယ body ရဲ့အခြေခံဖြစ်တဲ့ယုတ်က10ယုတ်10ခုအမှန်တန်သေးပြီမဲ့လို့သူ့ရဲ့ဒီသဘာဝတရားတွေဟာပြည့်စုံတယ်10မျိုးလို့ခွဲလို့ရတယ်နောက်တစ်ခါခန္ဓာကိုယ်ရဲ့အသက်သုံးဖို့သွေးသားဖြန့်ဖြူးဖို့တဲ့အမတန်မှအရေးပါတဲ့နှလုံးသားနဲ့ပတ်သက်တဲ့ယုတ်က10ခုပြီးတဲ့အခါကျတော့ဖိုမျိုးစိတ်မာမျိုးစိတ် femininity masculinity လို့ခေါ်တယ်ဖိုမျိုးစိတ်မာမျိုးစိတ်ယုတ်က10ခုအဲယောက်ျားဆိုလို့ရှိရင် masculinity ယုတ်30ယုတ်10ယုတ်မျိုးသမီးဖြစ်မဲ့ပုဂ္ဂိုလ်ဆိုလို့ရှိရင် femininity ယုတ်က10ယုတ်အလုံးပေါင်းလိုက်တော့ကလလရေကြီးဆိုတဲ့အထဲမှာ material quality 30ရှိတယ်လို့တွေ့ရခန္ဓာကိုယ်အဲ့ပထမဆုံးမှာ embryology မှာကြည့်ရင်လည်းပဲဒီပုံစံနဲ့ develop ဖြစ်လာတာပဲအဲ့တော့မြတ်စွာဘုရားကဒီဟာကိုလွန်ခဲ့တဲ့နှစ်ပေါင်း2500ကတည်းကဟောခဲ့တာဒီကနေ့သိပ္ပံဆရာတွေတောင်မှပဲအံ့ဩတုန်လှုပ်အံ့ဩသွားကြတယ်ဒီလိုဟောတာဘာလို့အံ့ဩသွားလဲဆိုဘုန်းကြီးတို့ဘာလင်မြို့မှာအဘိဓမ္မာသင်္นานတော်ပို့ချတော့ဂျာမန်ကြီးတယောက်ကဘေးကုန်းမေးကျင်တယ်ဆိုပြီးတော့ချိန်သီးသန့်တောင်းပြီးတော့ဘုန်းကြီးစီလာပြီးတော့မေးကုန်းမေးတယ်အဲ့သူမေးခွန်းမေးတဲ့ထဲမှာဒီ embryology နဲ့ပတ်သက်တဲ့မေးခွန်းလေးတွေမေးတော့ဒါမြတ်စွာဘုရားကိုယ်တိုင်ကလွန်ခဲ့တဲ့နှစ်ပေါင်း2500ကလူဘဝစတင်လာပုံကိုပထမံကလလံဟောတိကလလာဟောတိအဘုဒ္ဓံအဘုဒ္ဓံဇာယတိပေတိနိဗ္ဗတတိခနောဆိုပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်လို့ဟောတာကတော့လူသားကိုဟောတာမဟုတ်ဘူးလို့ဘလူးတကောင်ကမေးခွန်းလာမေးလို့နတ်ဘလူးတကောင်ကိုဟောတဲ့တရားစကားပဲလို့လူရဲ့ဘဝဟာကလလရေကြီးကစပဲကလလရေကြီး9ရက်ပြည့်တဲ့အခါကျတော့
ပထမံကလလံဟောတိကလလဟောတိအဘုဒ္ဓအဲ့ဒီရေကြီးလေးကအမြုပ်ကလေးတွေဖြစ်လာတယ်ဒါ embryology မှာပုံပြထားတာတွေနဲ့တစ်ထပ်သေးလို့ပဲကြားတယ်နော်အဘုဒ္ဓဇာတိပေတိဆိုပြီးတော့အနှစ်ကလေးဖြစ်လာတယ်နောက်တတိကလေးလို့အနှစ်ကလေးဖြစ်လာနောက်တစ်ပတ်နဲ့သွားတာသူကတခုကိုတစ်ပတ်အချိန်ထားတယ်ယတ္တတတစ်ပတ်စီကလလကယတ္တတတစ်ပတ်အဘုဒ္ဓကယတ္တတတစ်ပတ်ပေတိကယတ္တတတစ်ပတ်အပေတိနိဗ္ဗတတိခနောဆိုပြီးတော့အတုံးခဲလေးပြီးပြင်းဖြစ်လာတယ်ခဏပတာခာစာယန္တိအဲ့ဒီအတုံးခဲလေးဖြစ်လာတဲ့နေရာမှာပတာခလို့ခေါ်တဲ့ခက်မ၅ပြားဘူးလေး၅ခုထွက်လာတယ်ဘူးလေး၅ခုဆိုတာလူမှာအတက်ကလေးတွေပေါက်လာမှာခေါင်းပေါက်မဲ့နေရာရှိတယ်လက်နှစ်ဖက်ပေါက်မဲ့နေရာရှိတယ်ခြေနှစ်ခုပေါက်မဲ့နေရာအမြီးတော့မပါဘူးအဲ့ထဲမှာနော်တိရစ္ဆာန်ဆိုရင်တော့အမြီးပါမှာပေါ့အဲ့တော့အဲ့ဒီလိုဘူးလေး၅ခုထွက်လာတာပတာခပြီးတဲ့အခါကျတော့လူတဏ္ဍမှာသဘင်တို့အမွှေးတို့ဘယ်ချိန်ကစပေါ်တယ်ဆိုတာကိုပဲသူကတတ်တမတ်မပြထားရှိတယ်မျက်လုံးကဘယ်လောက်ကျမှစတယ်ဆိုတာသတ်မှတ်ထားအင်္ဂလန်မှာနေတဲ့ဒေါက်တာနေဝင်းဆိုတဲ့ကကြီးက embryology နဲ့ပတ်သက်တာ fetus အဆင့်မှာသူတို့ဆေးသိပ္ပံနဲ့မှာတဲ့ဒီသဘင်တွေဘာတွေပေါက်တာကိုစောစောကဖော်မပြဘူးတဲ့ခုနောက်ပိုင်းမှာတွေးရှိချက်အရာဆိုလို့ရှိရင်သူပြောတဲ့ရဲပိုက်ဟာဟိုဘုန်းကြီးတို့အတိအကျမမှတ်မိဘူးသို့တော့ပါဠိစာပေထဲမှာအထက်ကရာကျမ်းကြတော့ထပ်ပြီးတော့ရှင်းထားတာရှိတယ်အဲ့ဒီရဲပိုက်နဲ့ကိုက်နေတယ်အဲ့တော့သူပြောလို့ရင်ကတော့လွန်ခဲ့တဲ့နှစ်ပေါင်း2500ကတွေးရှိထားတဲ့အတိုင်းအခုသိပ္ပံဆရာတွေကထပ်တွေးနေပြီဆိုတဲ့အကြောင်းကိုပြောတာဓမ္မယူဟာစာဆောင်ထဲမှာသူဆောင်းမရေးဘူးတဲ့အဲ့ဒီဆောင်းမလေးတောင်ဘုန်းကြီးစီအရင်ပေးဘူးတဲ့ပေါ့အဲ့ဒါလို့ embryology နဲ့ပတ်သက်တဲ့စိတ်ဝင်စားစရာတွေအပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်မှာဆရာဝန်ဒေါက်တာဒေါ်တင်လေးဆိုအမျိုးသမီးတယောက် PhD တန်းလုပ်နေတယ်ဘုန်းကြီးတော့သူ့ကိုအဲ့ဒီ embryology နဲ့ပတ်သက်ပြီးရေးပါလို့ Buddhist perspective နဲ့ Buddhist view အရာအဲ့ဒီအကိုကားထောက်ထားတွေနဲ့ embryology in Buddhist perspective ပေါ့အဲ့ဒီပုံစံမျိုးသူရေးဖို့တင်ပြဖို့ပြောတာအခုရေးနေပြီးတော့ပြီးလူနေအဲ့တော့ဒါတွေကစိတ်ဝင်စားစရာအလွန်ကောင်းတယ်လူသားတွေဟာဒီလိုကစတင်လာတာအဲ့တော့ပြောချင်တာကတော့မြတ်စွာဘုရားကလူသားလို့သတ်မှတ်တာဘယ်ချိန်ကစသတ်မှတ်လဲလို့ဆိုကလလရေကြီးအခိုက်ကစသတ်မှတ်ခုနပြောတဲ့ပထမဝိညာဏံဗတ္တုပ္ပတံလူရဲ့မိခင်ရဲ့ဝမ်းထဲမှာတရေစိတ်ကလေးပေါ်တယ်ဆိုတာမိခင်တောင်သိချင်မှသိအောင်မှအဲ့ဒီအချိန်ကလူသားယဟန်နေအနေနဲ့အဲ့ဒီလိုလူသားဖြစ်တဲ့ပုဂ္ဂိုလ်ကိုသေအောင်လုပ်မယ်ဆိုလို့ရှိရင်သူကအပြစ်ရှိတယ်ဒါကြောင့်မလို့ဒီ abortion ဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတချို့က fertilization လုပ်နေတဲ့အချိန်မှာဒါသေမှုမမြောက်သေးဘူးလို့ဘာလို့ပြောကြတာတွေရှိတယ်ပေါ့အသက်မဝင်သေးဘူးလို့လည်းပြောကြမှာပေါ့နော် fetus ဖြစ်လာတော့မှပဲအဲ့ဒါကြောင့်လည်းအသက်ရှူပြီးမှအသက်ဝင်တယ်လို့ဒီလိုယူဆတာတွေလည်းရှိတယ်ဗုဒ္ဓတရားတော်အရာကြတော့ဒီသရေစိတ်လေးထဲမှာစတင်ပြီးတော့မိခင်ဝမ်းထဲမှာပေါ်လာကြတဲ့အသက်ရှိပြီလို့ပြောထားတာအဲ့ဒါကြောင့်မလို့ပါဏာတိပါဒခံထိုက်တယ်လို့အဲ့ဒီအချိန်ကနေစပြီးပါဏာတိပါဒခံတယ်ယဟန်နေမှာဆိုရင် intentionally killing မှာပါရာဇိကပြစ်မှုကျူးလွန်ရာရောက်တယ်ဒါလူသားတယောက်ကိုတတ်တာပဲတဲ့ဒါလည်းပဲကလလရေကြီးအဆင့်လေးမှာပဲသေအောင်လုပ်လို့ရှိရင်သူအပြစ်ရှိတယ်လို့ဒီလိုဆိုတယ်ဝိနည်းစကားရအဲ့တော့အဲ့ဒီအချိန်ကနေစပြီးတော့မိခင်ဟာမိမိတို့ဘဝသူသိတဲ့အချိန်ကစပြီးတော့သူ့ကိုအမိပြုပြီးတော့လူသားတွေဟာဘဝတစ်ခုရရှိလာခဲ့ကြတာတိတာထင်ရှားလာတဲ့အခါမှာ fetus အခြေအနေရောက်လာတဲ့အခါမှာလည်းပဲမိခင်ရဲ့ဆောက်ရှောက်မှုကနေတာမှမဟုတ်ပဲမွေးဖွားလာတဲ့နောက်ပိုင်းမှာဆောက်ရှောက်တာတော့အလုံးသိနေကြတာပဲ
အဲ့တော့အဲ့ဒီဟာလူတွေရဲ့ခြေဆုတရားပဲခုခေတ်လူတွေကကြည့်လေထမင်းလေးတနတ်ကြွေးကြွေးလမ်းလေးတစ်ခါညွန်ပြမသိလို့လမ်းမေးရင်ပြောရင်တော့မှပဲခြေဆုတင်ပါတယ်လို့ပြောကြတာပေါ့အဲ့တော့ကိုယ့်အမေဖေဘယ်လိုခြေဆုမတင်နိုင်ဖဲရှိမလဲနော်လောကမှာလူဘဝကိုရောက်ရှိလာအောင်အမှန်တမ်းခြေဆုတင်နိုင်တဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလိုတာပေါ့အဲ့ဒီမှာမိဘတွေကသားသမီးတွေအပေါ်မှာဘယ်လိုကျေးဇူးပြုတာလဲလို့ကျေးဇူးပြုပုံတွေကိုပြောခိုင်းမယ်ဆိုရင်တော့အမျိုးမျိုးပြောကြမှာပဲနော်မျိုးမျိုးပြောကြမှာမြတ်စွာဘုရားကစကား၃ခုနဲ့ပြောထားတာရှိတယ်မိဘကသားသမီးတွေပေါ်မှာဘယ်လိုကျေးဇူးပြုတယ်ဆိုတာ၃ခုတည်းနဲ့အလုံးခြုံပြီးငုံပြီးအောင်ကာဘာဖြစ်အောင်ပြောထားတယ်စကား၃ခုရှိတယ်သုတ္တန်တိုင်းမှာလို့မိဘနဲ့ပတ်သက်လာပြီးပြောတဲ့အခါမှာအဲ့ဒီစကားလေးပါတယ်ပဟုပကာရဘိက္ခွေမာတာပိတရောဗုဒ္ဓနာယဟန်တို့မိဘသားသမီးတွေပေါ်မှာကျေးဇူးများတယ်တဲ့ဘာဖြစ်လို့ကျေးဇူးများတာတော့ဆိုအာပါဒကာအသက်ရှင်အောင်စောင့်ရှောက်ခဲ့တယ်ဟောဒါတခုဟုတ်တယ်လေမိခင်ကမလိုချင်ခဲ့ဘူးဆိုလို့ရှိရင်အစောကြီးပဲဖယ်ရှားပြစ်လို့ရတာဒီကနေ့ခေတ်မှာမေတ္တာပြတ်လို့လူဘဝတောင်မှမလာရဘူးဆိုပြီးတော့ပိတ်ဆို့တာတွေရှိနေတာပဲတော်ဆန်းကျဲတဲ့ခေတ်ပဲနော်လူဘဝလာခြင်းတိုင်းမလာရဘူးမနုဿတ္တဘာဝဒုံဘောဆိုလူဘဝလာခြင်းပါတယ်ဆိုတောင်မှပဲဟေးမလာခဲ့နဲ့ဆိုပြီးတော့မောင်းထုတ်ခံရတဲ့လူတွေရှိတယ်ကံမကောင်းအကြောင်းမလိုက်ရင်ဒီလိုခံရမှာပဲနော်အဲ့တော့လူဘဝကိုတားဆီးပိတ်ပင်နေကြတဲ့ဟာတွေခေတ်မှာပေါ်နေတယ်အဲ့ဒီမှာအပါဒကမိမိလူသားဘဝရလာတဲ့အခါမှာဆောင်းလျှောက်တယ်ဘေးရန်အန္တရာယ်တွေမကြောက်အောင်ဆောင်းလျှောက်တယ်ဒါမိဘရဲ့ကြည့်စဉ်းစားကြည့်ကလေးငယ်ဘဝဆိုတာသူ့ခြေသူ့လက်တည်နိုင်တာမှမဟုတ်တာသူ့ဟာသူရေထားတောင်းနိုင်တာမှမဟုတ်တာစားတယ်လို့ပြောနိုင်တာမှမဟုတ်တာအဲ့ဒီအချိန်လေးမှာအမေဖေရတာမဆောင်းလျှောက်ဘူးဆိုရင်ဘလောက်ဒုက္ခရောက်မလဲကိုယ့်အကိုစဉ်းစားကြည့်ပါဒါကြောင့်မို့မိဘရဲ့ကျေးဇူးဟာလုံးဝမမေ့သင့်ဘူးလို့ပြောတာအပါဒကဆောင်းလျှောက်ခဲ့တယ်ဆောင်းလျှောက်ရင်ဆောင်းလျှောက်တာမဟုတ်ဘူးမိဘကပောဒကနှုတ်ကြတိုက်ကြွေးမွေးခဲ့တယ်ဘုရားရဲ့တရားတော်ရနှုတ်ဆိုတာသွေးပဲတဲ့မိခင်ရဲ့မေတ္တာအရှိန်ဟပ်မှုကြောင့်မို့လို့သွေးဟာဖြူသွားရတယ်မိခင်ရဲ့နှလုံးသားထဲကမေတ္တာစွမ်းအားနဲ့หนีရဲနေတဲ့သွေးလေးဟာဖြူစင်သွားဖြူဆွတ်သွားကဲပြီးပြောင်းတယ်ဆိုတာရှိတယ်နိစိတ်ဆိုးကြည့်ပါလားမျက်နှာရီဖြူရကနေနီးလာမှာပဲဒါစိတ်ရဲ့လှုံ့ဆော်မှုတွေခေါ်တာပေါ့မိခင်မှလည်းဒီစိတ်ရဲ့လှုံ့ဆော်မှုကြောင့်သားသမီးကိုတိုက်ကြွေးမဲ့ရင်သွေးဟာဖြူလာတယ်ပေါ့စိတ်ဆွမ်းအားမေတ္တာဆွမ်းအားကြောင့်ဖြူလာတယ်ဒါကြောင့်မြတ်စွာဘုရားကအဲ့ဒါမိဘရဲ့သွေးလို့ပဲပြောတာပဲနှုတ်ရည်ဆိုမိဘရဲ့သွေးပောဒကငယ်ငယ်လေးတည်းမစားနိုင်တဲ့အချိန်မှာမိဘကချွေးလာခဲ့တာနောက်တစ်ခုကိုခြုံပြီးတော့ပြောလိုက်တာဣမတ္တလောကတ္တဓာတိတာရောတဲ့ဒီကနေ့ကြုံတွေ့နေရတဲ့လောကကြီးကိုဘယ်သူပြတာတုံးဆိုမိဘကပြတာလောကမှာခိုင်းလုပ်ပြီးတော့လိုက်ပြမယ်ဆိုရင်ကျေးဇူးတင်တယ်ပြောကြအောင်ပါပဲလူလောကလူအကြောင်းလူဘဝမှာတွေ့ကြုံခံစားရသမျှဟာမိဘကပေးတာလို့ပဲပြောလို့ရတယ်ဒါကြောင့်မို့မြတ်စွာဘုရားဒီအချက်၃ချက်ကိုနဲ့မိဘသိကျေးဇူးများတယ်ဆိုတာကိုဒီ၃ခုတည်းနဲ့စကားကုန်အောင်ပြောထားတာနော်အာဘာရကဆောင်းလျှောက်တယ်ပောဒကကျွေးမွေးတယ်ဣမတ္တလောကတ္တဓာတိတာရောဒီလောကကြီးကိုပြတယ်ဒီလောကကြီးမြင်ခွင့်ရတာလူအတိုင်းဝိုင်းနဲ့ရောက်ခွင့်ရတာမိဘရဲ့ကျေးဇူးပဲလို့ဒီလိုဆိုလို့တယ်အဲ့ဒီ၃ပါးဒါမိဘရဲ့ကျေးဇူးတရားပဲကျန်တာတွေလျှောက်ချက်ပြီးတော့ပြောရင်ပြောလို့ဆုံးမှာမဟုတ်ဘူးလေ
မြတ်စွာဘုရားဒါမို့ဒီ၃ချက်နဲ့ပဲမိဘရဲ့ကျေးဇူးဆိုတာကိုဖော်ကျူးပြီးတော့သုတ္တန်ဒီမှာဟောထားခဲ့တာမိဘကျေးဇူးတရားအလွန်ကြီးလို့လူတွေနားလည်အောင်လို့ဆိုပြီးတော့မြတ်စွာဘုရားကတပြမကဆိုတဲ့တုတ်မှာဟောထားတာရှိသေးတယ်အိန္ဒိယလူအတိုင်းဝိုင်း society ကခဏခေတ်မြန်မာပြည်ကလူသားတွေရဲ့ယုံကြည်ချက်နဲ့လူတွေနဲ့ယုံကြည်ချက်နဲ့မတူဘူးဘုရားဘာသာတွေရဲ့ယုံကြည်ချက်ကလည်းပဲတခြားဘာသာဝင်တွေရဲ့ယုံကြည်ချက်နဲ့မတူဘူးအဲ့တော့အိန္ဒိယနိုင်ငံမှာဟိန္ဒူဘာသာကိုယုံကြည်လက်ခံကိုးကွယ်ကြတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့ creator ဘုရားကဘာလို့လဲဆိုဗြဟ္မာပဲဗြဟ္မာကိုကိုးကွယ်ကြတာလေအကုန်လုံးဗြဟ္မာဟာ creator ဗမာတွေခေါ်တဲ့ဘိသနုသူတို့အတန်နဲ့ဆိုဗိရှနုက protector ဗမာတွေခေါ်တဲ့တိဝသူတို့ခေါ်တဲ့ရှိဗံအဲ့ဒီနတ်က destroyer လို့ creator ရဲ့ protector ရဲ့ destroyer ရဲ့လို့နတ်ဖရာကြီး၃စုသူတို့ကအဓိကဖရာ၃စုရှိတယ်အဲ့ဒီအဓိကဖရာ၃စုကိုတတန်နဲ့တောင်းတတဲ့အနေနဲ့အောင်ဆိုတဲ့စကားလုံးကိုရွတ်တာဗြဟ္မာရဲ့အဆုံးလုံးကအဘိရှနုရဲ့အဆုံးလုံးကဥရှိဗံရဲ့အဆုံးလုံးကမဥမဆိုတဲ့အခရာ၃လုံးကိုပေါင်းရွတ်တဲ့အခါအောင်ဆိုတဲ့အတန်ထွက်တယ်အဲ့ဒါဟိန္ဒူတွေမှာနော်သူတို့မှာရေးပြီးတော့အန္တရာယ်ကင်းတို့မန္တန်တွေပါရွတ်တဲ့ခါရွတ်တာတို့တို့လိုရွတ်ကြတယ်အဲ့ဒါကိုဗမာတွေကအတိပ္ပယ်မသိဘဲနဲ့လိုက်ရွတ်နေကြနော်မသိရင်တော့မလုပ်သင့်ဘူးပေါ့ဘာဆိုလို့မှလည်းမသိပဲနဲ့နော်အဲ့ဒါတည်းဆိုတာခုခေတ်နိုင်ငံခြားလာတဲ့အင်ကြီးတွေမှာစာတန်းတွေဟိုထိုးတီထိုးထားတာတွေကိုမသိပဲနဲ့ဝတ်ဘာရေးထားမှလည်းမသိဘူးဒါကြတရားခံဖြစ်နေခက်အဲ့တော့အဲ့ဒီမှာဗြဟ္မာရဲ့ဘိသနုရဲ့စိဝရဲ့အဲ့ဒီမှာမြတ်စွာဘုရားသူတို့အဓိကကိုးကွယ်တာဗြဟ္မာကိုကိုးကွယ်တာအိန္ဒိယလူမျိုးတွေဟိန္ဒူတွေကဗြဟ္မာကိုးကွယ်တာအဲ့ဒါကိုမြတ်စွာဘုရားကလူသားတွေကိုနားလည်အောင်ဟောတယ်ဗြဟ္မာဆိုတာတတ္တဝါတစ်ခုပဲသူကသူသမထကျင့်စဉ်ကျင့်ပြီးတော့သူဘဝတစ်ခုကိုရထားတာကောင်းကင်ဘုံမှာသူကသူနေတာပဲကိုလည်းလုပ်ရင်ရတာပဲကိုလည်းဗြဟ္မာဖြစ်နိုင်တယ်အကျင့်တွေရှိတယ်လမ်းကြောင်းတွေရှိတယ်ကိုလို့ရသူ့ကိုတကိုးရှင်ကြီးဖြစ်လူတွေကလက်ခံပြီးတော့သူဖန်ဆင်းတယ်ဆိုတာaccidentally လူတွေယုံကြည်သွားတာအမှန်တော့မဟုတ်ဘူးဖန်ဆင်းရှင်ကကိုယ်တိုင်ပဲဟုတ်တယ်လေကိုစားချက်လို့ကိုရတာပဲဘွဲရတယ်ဆိုတော့ဘယ်သူကလာပေးတာလိုက်လို့ဒါပဲခုခေတ်တော့ပေးတာတွေရှိကောင်းရှိမယ်နော်ကိုကြိုးစားမှအသိပညာ qualification ကတော့ certificate ကတော့ရကြရမှာပေါ့ qualification ကတော့ကိုယ်တဏ္ဍာမှာရှိတာပဲဒါသိကြတာပေါ့သူများလာပေးလို့ပဲရအဲ့ဒါကြောင့်မို့နောက်ပိုင်းကျတော့အိန္ဒိယနိုင်ငံမှာလည်းဗြဟ္မာနဲ့လိုက်ရင်းနဲ့နောက်ဆုံးမှသူကအဟမသမိဗြဟ္မာ I am ဗြဟ္မာဆိုပြီးတော့ဖြစ်လာတယ်ဥပနိရှတ်အတွေ့ခေါ်ကြတယ်ခေါ်ကြဗြဟ္မာဟာဘယ်သူမှမဟုတ်ငါပဲလို့ဖြစ်လာတယ်နောက်ပိုင်းမှာဥပနိရှတ်အတွေ့ခေါ်မှာအသိဉာဏ်လိုက်စားလာတဲ့အခါကျတော့ဟိုကောင်းကင်ဘုံကကိုယ်နဲ့မဆိုင်ဘူးဆိုတော့တဖြည်းဖြည်းနားလည်လာကြတာပေါ့နော်အဲ့ဒီမှာမြတ်စွာဘုရားကလည်းလူသားတွေရဲ့ယုံကြည်ချက်နဲ့ပတ်သက်ပြီးတော့ဆုံးမဩဝါဒပေးတာရှိတယ်ဗြဟ္မာကိုယုံကြည်တဲ့လူတွေအတွက်ဗြဟ္မာဆိုတာအင်္ဂလိပ်လိုပြန်ရင်တော့ခေါ်ပဲပေါ့ခေါ်လို့ပဲပြန်မှာပဲဒါပေမဲ့အိန္ဒိယနိုင်ငံမှာဗြဟ္မာလို့ပဲသုံးတယ်မြတ်စွာဘုရားကအဲ့ဒီမှာဗြဟ္မာဆိုတာမင်းတို့နဲ့ပတ်သက်တဲ့ဗြဟ္မာဆိုတာမိဘကိုပြောတာ mother or parents are God parents are God လို့ဒီလိုသုံးခဲ့တာမြတ်စွာဘုရားကနော်
ဘာလို့လဲဆိုဗြမာတိမာတာပိတရောတဲ့မိဘနှစ်ပါးကိုပဲဗြမာလို့မြတ်စွာဘုရားအမှန်တရားဘက်ကိုဥလှည့်ပြီးတော့ပေးခဲ့တယ်ဟေ့ဗြမာဆိုတာသူကသူတတ္တဝါအနေနဲ့ရှိရင်ရှိမယ်ကိုယ်နဲ့မပတ်သက်ဘူးကိုယ့်ရဲ့ဗြမာဟာအမေဖေပဲဒီလိုဆိုလိုတာပေါ့နော်ဒါမို့ mother is a god father is a god ဒီလိုဆိုလိုတယ်အဲ့တော့မြတ်စွာဘုရားကဒါတိတိလင်းလင်းဟောခဲ့တာပဲအမေဖေနဲ့အတူလုပ်ပြီးတော့အမေဖေကိုပူဇော်ပတ်သက်အမေဖေကိုရိုးရိုးသေးသေးနေတဲ့ပုဂ္ဂိုလ်တွေဟာဒါဗြမာနဲ့အတူနေတယ်ခေါနဲ့အတူနေတယ်လို့ပဲပြောရမယ်ဒါအိန္ဒိယလူနေမှုစနစ်အရာမြတ်စွာဘုရားအတွေးခေါ်ပြောင်းခိုင်းတာပဲနော်သို့သောလူတွေကဒါလွယ်လွယ်နဲ့တော့ပြောင်းလို့တော့မရဘူးလူတွေရဲ့ဒီ view ဆိုတာတော်တော်ခက်တယ်အယူဆတစ်ခုအမြင်တစ်ခုဟာလွယ်လွယ်နဲ့ပြောင်းသွားမှာတော့မဟုတ်ဘူးပေါ့မဟုတ်မှန်းသိပေမဲ့မလွတ်နိုင်ဘူးလူသဘောဟာနော်မဟုတ်မှန်းတော့သိတယ်ဒါပေမဲ့ညင်းပယ်နိုင်လားဆိုညင်းပယ်နိုင်ခြင်းကမစွမ်းနိုင်ဒီကနေ့ခေတ်မှာလေသိပ္ပံတလောက်တိုးတက်နေမဟုတ်မှန်းသိကြမှာပဲမသိပဲတော့မနေဘူးသို့သောညင်းပယ်နိုင်သလားဆိုမညင်းပယ်နိုင်ဘူးဘာသာတရားနဲ့ပတ်သက်လာလို့ရှိရင် follow လုပ်နေကြတာပဲအကုန်မစင်စားရဘူးဘာသာတရားနဲ့ပတ်သက်ပြီးဘာကြောင့်လို့ဆိုကြောက်တာကြောက်လို့ဒီလိုဖြစ်တာအဲ့တော့ယုံကြည်ချက်ဆိုတဲ့အပေါ်မှာကြောက်စိတ်ကလွှမ်းမိုးလာလူတွေရဲ့ဘာသာတရားစပြီးတော့ပေါ်လာတာကိုကကြောက်လို့ပေါ်လာအကြောက်တရားကိုကာကွယ်ဖို့ရအတွက်ကိုယ်ွယ်ရာတွေရှားလာကြတာလေတဘာဝရဲ့အင်အားစုကြီးတွေဒီ forces ကြီးတွေဆိုတာဥပမာမုန်တိုင်းကြီးတိုက်တယ်မိတောင်ကြီးတွေပေါင်ကွဲတယ်ဟောပင်လယ်လိုင်းလုံးကြီးတွေဆူနာမီကြီးတွေတက်လာတယ်မိုးချိန်းတယ်မိုးကြိုးပစ်တယ်ကြောက်တယ်ကြောက်ပြီးတော့တွေးမိတွေးရတွေးတာဒါနတ်ဖျားခေါင်းအစိတ်ဆိုးတာဖြစ်မယ်သူတော့ပူဇော်မှဖြစ်မှာကိုကနေပြီးတော့ထိုင်ပြီးတော့ရှစ်ခိုးလိုက်တဲ့အချိန်ဟိုကသူ့ဟာသူအကြောင်းကုန်လို့ငြိမ်သွားတဲ့အချိန်နဲ့သွားတိုက်ဆိုင်တော့ကဲငါလှုပ်တာဟိုကလက်ခံသွားပြီaccidentally အဲ့ဒါလို့ဖြစ်တာပါအဲ့ဒါလို့ဖြစ်တာနောက်တစ်ချိန်ရှစ်ခိုးရင်ပြောင်းချင်မှပြောင်းပါနော်အဲ့တော့ယုံကြည်မှုဆိုတာတော်တော်ခက်တယ်ဒါမို့ဘုန်းကြီးတို့က tourist guide လုပ်တဲ့လူတွေပြောထားတခါတော့မက္ကဆီကိုကအမျိုးသမီးတွေဘုရားဘာသာဖြစ်စားတယ်မက္ကဆီကန်လူမျိုး30လောက်ရောက်လာတော့အမျိုးသမီးတယောက်ကသူမကြေတတ်တာလေးကိုမေးတယ်မေးခွန်းမေးပြရစေဆိုပြီးမေးကြသူမေးတာဘာတော့ဆိုသူမန္တလေးမဟာမြတ်မုနီဘုရားကြီးတဲ့ဝင်လာတော့သူစိတ်ထဲမှာမကြေမနက်တဲ့ဆိုင်းဘုတ်ကလေးတစ်ခုတွေ့လာတယ်အမျိုးသမီးမဝင်ရဆက်ဆိုင်းဘုတ်သွားတွေ့တယ်ကျင့်တတ်ဘူးဒါဗုဒ္ဓဇင်လားတဲ့ဗုဒ္ဓဘာသာဒီလိုခွဲခြားလုပ်သလားလို့မေးတာ Is it this Buddhism ဗုဒ္ဓဘာသာ discrimination လုပ်သလားလို့ဆိုဘုန်းကြီးကတော့သူတလုံးနဲ့ပဲဖြေတာ This is not Buddhism this is a tradition ဒါတို့ရဲ့ tradition မှာ Buddhism နဲ့မဆိုင်ပါဘူးလို့မြတ်စွာဘုရားကအမျိုးသားတွေယဟန္တာဖြစ်ပြီးတော့အသိဉာဏ်တွေ enlightenment ကိုရနိုင်တယ်လို့မျိုးသမီးတွေလည်းရနိုင်တာပဲဒီဘက်မှာခွဲခြားတာမရှိဘူးမျိုးသမီးရတဲ့တရားနဲ့အမျိုးရဲ့သားရတဲ့တရားအထူးခြားတယ်လို့တစ်ခါမှဟောတာမရှိဘူးဒါလူလောက society ကခွဲခြားတဲ့စနစ်တွေပါလို့ဘုရားအနေနဲ့ခွဲတာမဟုတ်ပါဘူးလို့အပြောတော့သူကျေနပ်သွားသို့တော့ guide လုပ်တဲ့လူကဘာပြောတော့ဆိုထမိန်တွေနဲ့ဖျားရှိမှမသိတော်လို့ဆိုပို့ဆိုးသွားတော့သူတို့မှထမိန်ရဲ့လုံကြီးရဲ့ရှိတာမှမဟုတ်တာတီဟိုမှာဆိုရင်ထမိန်တောင်မှခေါင်းပေါင်းသေးတယ်အမျိုးသမီးဝတ်တဲ့ထမိန်ခေါင်းပေါင်းပြီးတာဒီကိုယ်တိုင်မြင်ခဲ့တာပါအမျိုးသားတွေဗမာပြည်မှာသာခွဲခြားနေပါလေလုံနေတယ်ဟိုအမြင်ချင်းမတူတာကိုပြောတာပါသူတို့မှခေါင်းရင်းချင်မရှိဘူးလက်နဲ့ပြတယ်လို့ပဲခြေထောက်နဲ့လည်းပြတာပဲဗမာကျတော့ခြေထောက်နဲ့ပြရင်သိရိုင်းတယ် impolite နော်သိရိုင်းတယ်လို့ထင်တယ်သူတို့ကျတော့ခြေထောက်နဲ့လက်တူတူပဲကိုပိုင်နာကြီးပဲနှစ်ခုစလုံး
အထက်နဲ့အောက်ကပြောင်းရင်ပြောင်းရတာပဲလေဘာမှမထူကိုယ်ခန္ဓာကိုယ်ထဲမှာရှိတာတွေကြီးပဲအဲ့တော့ဒါတွေကအယူဆတွေပဲ tradition တွေပဲလို့ဒီလိုခွဲခြားပြီးတော့သိဖို့လိုတယ်နောက်ကြိုက်ထီးဦးမှာတခါပြောကြမျိုးသမီးတွေဘာလို့မဝင်ရတာတော့မျိုးသမီးတွေတဲ့ဟာမိုးချိန်ပြီးတော့မိုးကြိုးပြစ်တတ်တယ်ဘာညာနဲ့ဟိုဝင်သွားတော့မိုးကြိုးကမပြစ်တော့ခက်နေကိုပြောတာတွေအလကားဖြစ်တာပေါ့မဟုတ်ဘူးပြောလိုက် tradition ဒိုးနိုင်ငံရဲ့ဒါ tradition ပဲအများလိုက်နာရတဲ့ tradition ဆိုတာ reasonable ဖြစ်ချင်မှဖြစ်မှာပေါ့ tradition ရဲ့သဘောကအများယုံကြည်လိုက်သူတို့လည်းရှိတာပဲ tradition တွေကိုယ်နိုင်ငံမှာကိုရှိတာမဟုတ်အဲ tradition လို့ပြောတာဟာမှန်ကန်ဆုံးပဲကြံတဲ့ဟာတွေရှောက်ပြောလို့ရှိရင်မဖြစ်ရင်ဒုက္ခရောက်ကြားဘူးတဲ့အဲ့ဒီဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့ဒီအမျိုးသမီးတယောက်ကနေယောက်ျားလို့ဝတ်ပြီးတော့ဝင်လာတယ်ဘာမှဖြစ်ဘူးလို့ပြောတယ်ကြိုက်ထီကိုအဲ့ဒုက္ခရောက်မှာပေါ့အဲ့လိုဆိုဒီဟာတစ်ခုမခိုင်လုံတဲ့စကားတစ်ခုအကြောင်းပြတစ်ခုပြောလိုက်တာနဲ့ကျန်တာတွေပါပြက်ပြက်သွားနိုင်တယ်ဒါတွေကအဲ့ဒါကြောင့်မလို့ဒါတွေက tradition လို့ပဲပြောရမယ် tradition မြတ်စွာဘုရားအနေနဲ့ခွဲခြားတာမရှိဘူးအေးဒါကြောင့်မလို့အခုဒီဗြဟ္မာကိုကိုးကွယ်တဲ့လူတွေရဲ့အတိုင်းအဝိုင်းမှာမြတ်စွာဘုရားကတကယ်မင်းတို့ကိုးကွယ်ရင်ကောင်းကင်ဘုံကဗြဟ္မာကမင်းတို့ဘာမှလာလုံးမှလည်းမဟုတ်ဘူးထမင်းလည်းတနတ်မှလာကြွေးမှလည်းမဟုတ်ဘူးအဲ့တော့မင်းထမင်းကြွေးနေတာအမေပဲအဖေပဲဒါကြောင့်မို့ parents are God လို့မြတ်စွာဘုရားသင်ပေးခဲ့တာဟုတ်တယ်လေနောက်ပြီးတော့မြတ်စွာဘုရား definition အနေနဲ့ရှင်းပြတယ်ကောင်းကင်ဘုံကဗြဟ္မာကြီးတွေကမေတ္တာကရုဏာမုရိဒဥပေက္ခလို့ဆိုတဲ့ဗြဟ္မဝိဟာရမြင့်မြတ်တဲ့နေထိုင်ခြင်းဖြင့်နေထိုင်ကြတယ်အေးအမေဖေးတွေဟာလည်းသားသမီးတွေပေါ်မှာမြင့်မြတ်တဲ့နေခြင်းနဲ့နေတယ်ကိုယ်သားသမီးလေးပေါ်မှာမေတ္တာထားတယ်ကြီးပွားစေခြင်းနဲ့ဘွဲ့တွေရစေခြင်းနဲ့နော်စတတ်စေခြင်းနဲ့ကြီးပွားတိုးတက်စေခြင်းနဲ့ဒါမိဘရဲ့မေတ္တာအိုသားသမီးမှာဒုက္ခရောက်မယ်ဆိုရင်မိခင်ရဲ့နှလုံးသားဟာနာကျင်ပြီးတော့အကျဉ်းတရားတွေဖြစ်တယ်ကရုဏာဩသားသမီးလေးကဆောင်းဝဲအောင်သွားလို့တဲ့ဘာဖြစ်တယ်ညာဖြစ်တယ်ဘွယ်ကြီးရသွားပြီကြီးပွားနေပြီဆိုရင်မလေးဝမ်းသာလိုက်တာတချို့မိဘများနော်လူကြားထဲမှာထုတ်ကြွားလို့ကိုမပြီးနိုင်ဘူးမုရိဒတရားတွေဘေးကတော့နားလိုက်ပေးရမှာပေါ့သူသားသမီးအကြောင်းတော်ကြောင်းကိုပြောတယ်ဒါပြောသူ့စိတ်ထဲခံစားချက်ကိုထုတ်ဖို့ပြောတာနော်သားလေးကသမီးလေးကဟင်းလေးတစ်ခွက်ပို့လိုက်ရင်ပြောမပြီးတော့ဘူးလူကြားထဲမှာဒါသမီးကပေးထားတာဒါသားကပေးတာနဲ့ဆိုပြီးတော့လူကြားထဲမှာဂုံယူပြီးတော့ပြောလို့ရှိကြတယ်ဒါမိဘရဲ့စိတ်နေစိတ်ထားပဲအဲ့ဒါမုရိဒတရားလို့ခေါ်တယ်သားသမီးကကြီးပွားတိုးတက်သွားလို့သူကသူအလုံးနဲ့အကိုင်နဲ့အစဉ်ပြေပြီးတော့ကိုကဘာမှဆောင်းရှောက်เสียမလိုတော့ဘူးဆိုတဲ့အချိန်မှာမိဘတွေကဥပိ္ပခာဆိုတာဖြစ်တယ်အဲ့တော့အချိန်ပိုင်းလေးနဲ့မိဘတွေကသားသမီးပေါ်မှာမေတ္တာဖြစ်တဲ့အချိန်ရှိတယ်ကရုဏာဖြစ်တဲ့အချိန်ရှိတယ်မုရိဒဖြစ်တဲ့အချိန်ရှိတယ်ဥပိ္ပခာဖြစ်တဲ့အချိန်ရှိတယ်အဲ့တော့ကောင်းကင်ဘုံကဗြဟ္မာကြီးကမေတ္တာကရုဏာမုရိဒဥပိ္ပခာပွားတယ်ဆိုလို့ရှိရင်သားသမီးတွေပေါ်မှာပွားနေတဲ့ဒီမိဘကသာတကယ်ဗြဟ္မာဖြစ်တဲ့နာပေါ့လို့မြတ်စွာဘုရားဒီလိုဟောတာနော်ဟောနောက်တစ်ခုကမြတ်စွာဘုရားကမိဘဆိုတာဟာတဲ့ပထမဆရာဘဝရဲ့ပထမဆရာကျောင်းသွားမှကျောင်းကလူတွေကကျောင်းကဆရာကျမှဆရာလို့အတိမပြုကျင်တာတကယ်ကတော့ပထမဆရာဟာအမေပဲအဖေပဲမိဘနှစ်ပါးဟာကိုယ့်ရဲ့ဘဝမှာပထမဆုံးဆရာပဲအဲ့ဒါကိုဗမာလူကပုဗ္ဗစရိယကိုလက်ဦးဆရာလို့ပြန်ကြတာပေါ့ဘဝမှာပထမဆုံးဆရာပဲဒါကြောင့်မို့လို့သားသမီးမကောင်းမိဘကောင်းလို့ပဲပြောတာပဲနော်တပည့်မကောင်းဆရာကောင်းဆိုတာနောက်ပိုင်းကျမှပြောတာအဲ့တော့သားသမီးရဲ့ပထမဆုံးလူလောကရောက်လာလို့လူပီလအောင်ယဉ်ကျေးအောင်စတင်သင်ကြားပေးတာမိဘပဲဖြစ်တယ်ဒါကြောင့်မို့မိဘဟာဆရာလည်းဟုတ်တယ်မိဘလည်းဟုတ်တယ်ပေါ့ဟောမြတ်စွာဘုရားအဲ့လိုဟောတယ်ဟောနောက်တစ်ခုကြတော့သုတ္တန်တစ်ခုမှာတော့ပုဗ္ဗဒေဝတာအိမ်ဥနတ်လို့လဲ
မြတ်စွာဘုရားကသတ်မှတ်တယ်လောကလူတွေကအိမ်ဥနတ်ဆိုသိယိုသေးကြတယ်အိမ်ဥနတ်ဆိုလို့ချင်းသိယိုသေးတယ်စာဥစားပြတင်တယ်ငပြောပွဲအုံပွဲမညိုရအောင်ထားတယ်အိမ်ဥနတ်တွေကိုမြတ်စွာဘုရားကအိမ်ဥနတ်ယိုဆိုလို့ရှိရင်ကိုမိဘဟာတကယ်အိမ်ဥနတ်ပဲလို့ဒီလိုဆုံးမပေးတာမြတ်စွာဘုရားမိဘရဲ့ခြေဆုတရားတွေနဲ့ပတ်သက်ပြီးတော့အဲ့ဒါလိုအရာထားပြီးတော့ဆုံးမသွန်သင်တဲ့သုတ်တန်နေပါဠိစာပေမှာအထင်ရှားရှိတယ်ပေါ့အဲ့ဒီမှာနောက်ဘာပြောရမလဲလို့ဆိုရင်အဲ့တော့မိဘရဲ့ခြေဆုတရားကိုပြောကြတယ်မိဘခြေဆုမြင့်မို့ဦးတို့ဗမာစကားမှာလေမြင့်မို့တောင်တော့ဘယ်သူမှတော့မြင်မှုတာမဟုတ်ဘူးအကြီးဆုံးတောင်လို့အမြင့်ဆုံးတောင်လို့ပဲမှတ်ထားပေါ့အဲ့ဒီတောင်ကြီးတဲ့မြင့်တယ်လို့တင်စားပြီးတော့သုံးတဲ့စကားတွေပေါ့အဲ့ဒီမှာမြတ်စွာဘုရားဟောထားတဲ့နေရာမှာမိဘကိုကျေးဇူးဆက်တယ်ဆိုတဲ့နေရာမှာကျေးဇူးဆက်ပုံ2မျိုးပြထားတစ်ခု2မျိုးပြထားတယ်ရှိတယ်ဘလောက်ကျေးဇူးဆက်တုံးဆိုအမေဖေကိုချမ်းသာအောင်ထားတာနံပါတ်1ကအမေနဲ့အဖေကိုလက်ဝဲဘက်ပခုံးနဲ့လက်ရဘက်ပခုံးမော့တင်ဒါတော့တာဝန်ယူတဲ့အဓိပ္ပာယ်ကိုပြောတာဖြစ်ပါလိမ့်မယ်နော်အမေဖေကလည်းပခုံးမော့ထိုင်းနေညောင်းမှာပေါ့နော်တခါတလေစာတွေဟာမက်တာဖောင်းလောက်တာရှိတယ်လေတခါတလေတိုက်ရိုက်မယူရဘူးအဓိပ္ပာယ်ကဖះကအဖကိုလက်ရပခုံးမော်ထားအမိကိုလက်ဝဲပခုံးမော်တင်ထားအသက်တရားရှိတဲ့သားသမီးဟာအသက်တရားလုံးလှုပ်ကြွေးတောင်မကုန်ဘူးဆိုတာဘာလုံးမှမလုပ်ဘဲနဲ့အမေဖေကိုပြုစုတောင်မှပဲမိဘကျေးဇူးဟာမကုန်ပါဘူးလို့ပြောတဲ့သဘောမျိုးပေါ့နော်နောက်တစ်ခုကဘာတော့ဆိုရင်ကဘာမြေပြင်တစ်ခုလုံးကိုအစိုးရတယ်ယရနာတွေအားလုံးကိုပိုင်ဆိုင်တဲ့ကဘာမြေပြင်ကြီးတစ်ခုလုံးကိုအစိုးရတဲ့အရှင်သခင်ဘုရင်အဖြစ်မိဘကိုတင်မြှောက်ပြီးတော့ကျေးဇူးဆက်တောင်မှပဲမိဘရဲ့ကျေးဇူးကမကုန်နိုင်ဘူးလို့ဒီလိုပြောတယ်ဒါမကုန်နိုင်တဲ့နည်းတွေတချို့လည်းမိဘကျေးဇူးမကုန်တာကိုဘာနဲ့ပြောကြတော့ဆိုမြတ်စွာဘုရားတောင်မှတဲ့တာဝရိန္ဒာနတ်ပြည်တက်ပြီးတော့မေရောမိနန္ဒာကိုကျေးဇူးဆက်တဲ့အနေနဲ့အဘိဓမ္မာတရားဟောတယ်တဲ့အဲ့ဒါတောင်မှပဲနှုတ်တလုံးမိုးပဲခြေသေးတယ်လို့ဘယ်သူကပြောတဲ့စကားမှမသိဘူးစာပေရလာတဲ့စကားမဟုတ်ဘူးနော်တလုံးမိုးနှလုံးမိုးလို့ဘယ်လိုလုပ်ခွဲမှာတတ်မှတ်ထားရင်တော့ခွဲရတာပေါ့နော်ကိုကျေးဇူးဆက်တာကတလုံးမိုးပဲရှိသေးတယ်နောက်တလုံးမိုးဆိုတာတော့တလုံးကဘလောက်တန်ကြီးရှိတာတော့ပေါ်မှာမူတည်ပြီးပြောအဲ့ဒါလို့မဟုတ်ပဲနဲ့တချို့မကြည်ဘူးဆိုတာရိုးရိုးမပြောဘဲနဲ့တလုံးမိုးပဲခြေသေးတယ်ဆိုတော့နောက်တလုံးမိုးကျန်နေသေးတယ်အတိတ်ပဲရနေတယ်ဒါတော့စာလာပေလာစကားမဟုတ်ပါဘူးတကယ်တော့မဟုတ်ဘူးအဲ့ဒီစကားကလေမြတ်စွာဘုရားကမိဘရဲ့ခြေဆုကိုဆိုက်ရင်ဘယ်လိုနည်းနဲ့ခြေတယ်လဲခုနလိုလှုပ်ကြွေးပြုစုရုံနဲ့မခြေဘူးယာရုအာနာပေးရုံနဲ့မခြေဘူးမိဘကိုလောကီစည်းစိမ်တွေပြေဝပေးရုံနဲ့မခြေဘူးခြေနိုင်တဲ့နည်းရပါတော့လို့ဆိုလို့ရှိရင်ကိုချင်းသီလမပြည့်စုံသေးတဲ့မိဘကိုကိုချင်းသီလပြည့်စုံအောင်တရားတရားမရှိသေးတဲ့မိဘကိုတရားတရားရှိအောင်စွန့်ကြဲမှုမရှိပစ္စည်းဥစ္စာနဲ့ပတ်သက်ပြီးနှမျောတွန့်တိုနေတဲ့မိဘကိုလှူဒန်းအောင်ပညာမရှိသေးတဲ့မိဘကိုပညာရှိလာအောင်အဲ့ဒီလိုဓမ္မဘက်ကကျေးဇူးဆိုင်ရင်ကြည်တယ်လို့မြတ်စွာဘုရားဟောထားတာဘယ်နိုးတလုံးဘိုးတွေပါလေဟုတ်မလဲနော်ဓမ္မနဲ့ကျေးဇူးဆက်မှကြည်မယ်လောကအာမိတလို့ခေါ်တဲ့ပစ္စည်းဥစ္စာနဲ့ကျေးဇူးဆက်လို့တော့မကုန်နိုင်ဘူးတဲ့ဒီလိုဆိုလို့တာအဲ့ဒါလို့မြတ်စွာဘုရားဟောထားတဲ့သုတ်တန်တွေရှိတယ်ပေါ့အဲ့ဒါလို့ကျေးဇူးဆက်လို့ရှိရင်ကြည်တယ်တဲ့မိဘနဲ့သားသမီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအပြန်အလှန်ဂျူတီတွေပေးထားတာရှိတယ်
သင်္ဃာလဝရတုတ်မှာမြန်မာပြည်မှာတော့သိတဲ့ပုဂ္ဂိုလ်တွေများပါတယ်ဘာလို့လဲဆိုရှေးဆရာတော်ကြီးတွေကကြပြလေးတွေရေးပေးထားခဲ့တယ်မိဘကျင့်ဝတ်တို့သာသမီကျင့်ဝတ်တို့ဆိုပြီးတော့ရေးထားတယ်အဲ့ဒီကြပြတော့လူတိုင်းရမှာဘုန်းကြီးမူရင်းကျမ်းကနေထုတ်ပြီးတော့ပြောပြမိဘဆိုတာအရက်6မျက်နှာနဲ့အရက်10မျက်နှာနဲ့ပြောမယ်ဆိုရင်မိဘအရှိရက်လို့တင်စားပြီးတော့ပြောတာမိဘတွေကိုအရှိရက်လို့ဒီလိုထားတယ်အဲ့ဒီတော့အရှိရက်ကိုလည်းလုံခြုံစေရမယ်တောင်အရက်အနောက်အရက်မြောက်အရက်အောက်အရက်အထက်အရက်ဆိုတာဒါတွေကိုလည်းလုံခြုံအောင်နေရမယ်လို့ဒီလိုဖခင်လှုပ်တဲ့ပုဂ္ဂိုလ်ကသင်္ကာလဆိုတဲ့သူ့သားကိုလိမ္မာအောင်ဆုံးမခဲ့တဲ့စကားအဲ့ဒါကိုအရှိရဆိုတာတကယ်နေထွက်တဲ့အရာလို့သူကထင်ပြီးတော့မနေ့တိုင်းထပြီးတော့နေထွက်တဲ့အရာရှစ်ခိုးနေလို့မြတ်စွာဘုရားကအဲ့ဒါပြောတာမဟုတ်ဘူးတခါတလေတင်စားပြီးတော့လူကြီးသူမတွေကမှတ်လောက်သားလောက်အောင်ဆုံးမခဲ့တာကိုအတိပ္ပယ်တခါကျတော့တိုက်ရိုက်သွားကောက်တယ်သွယ်ဝိုက်ယူရမယ့်ဟာကိုတိုက်ရိုက်သွားကောက်တော့အဲ့ဒါလိုမှားမှားယွင်းနေလို့တော့မြတ်စွာဘုရားအဲ့ဒါပြောတာမဟုတ်ဘူးတဲ့အရှိရဆိုတာမိဘကိုပြောတာအဲ့ဒီမိဘကိုမင်းပြုစုလုပ်ကြွေးရမယ်တဲ့မိဘကိုပြုစုလုပ်ကြွေးတယ်ဆိုတာနံပါတ်1ကပတောနေပရိသမိအမေဖေကကိုယ့်ကိုကြွေးခဲ့တယ်ကိုပြန်ကြွေးရမယ်ဒါတောင်းဝန်ရှိတယ်လို့ဆိုလို့ကိုလှုပ်ပေးခဲ့တာကိုပြန်ကိုပေးဆက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့အမေဖေကငါ့ကိုပြုစုလုပ်ကြွေးခဲ့တယ်ကြွေးမွေးဆောင်းလျှောက်ခဲ့တယ်သူတို့အိုမေးမစွမ်းရှိတဲ့အခါမှာငါပြုစုလုပ်ကြွေးရမယ်ဒါမိဘအပေါ်မှာတတ်သားသမီးတွေဟာဝတ္တရားလို့ဆိုလို့တယ်ကြွေးရမယ်နောက်တစ်ခုကကိစ္စနေတံဂရိတမိသူတို့ရဲ့ကိစ္စတွေကိုလုပ်ပေးရတာဝန်ယူပြီးတော့လုပ်ပေးရ on behalf ပေါ့နော်မိဘလှုပ်ရှားရှိတယ်မှန်တယ်များကိုလုပ်ပေးရကိုကတာဝန်ယူရမယ်ဒီလိုဆိုလို့တယ်ဟောနောက်တစ်ခုကဘာတော့ဆိုလို့ရှိရင်ကုလဝန္တံထပိတ္တာမိမိဘတွေဆိုတာရှေးတုန်းကဒီကိုယ့်ရဲ့မိသားစုဆိုတာအတိုင်းဝိုင်းလေးတစ်ခုပဲပေါ့မိဘဆိုတာအတိုင်းဝိုင်းလေးတစ်ခုကုလလို့ခေါ်တယ်အဲ့ဒီမျိုးရိုးဆိုတာဟိုရှေးတုန်းကတော့အမတမထိမ့်သိမ်းဆောင်ရှောက်တယ်ထိမ့်သိမ်းဆောင်ရှောက်လေးရှိကြတယ်မြန်မာပြည်မှာတော့အဲ့ဒါတိတ်ပြီးတော့အလေးမထားတဲ့သဘောရှိသွားတယ်ကိုရီးယားတို့ဂျပန်တို့တရုတ်တို့ကြီးလိုက်လေသူတို့မှမိဘမျိုးရိုးတွေရှိတယ်လီကွမ်ယူဆိုရင်လီဆိုတာအဲ့ဒါသူတို့မျိုးရိုးပဲသူကလီဆိုရင်လီအုပ်စုပဲနောက်ထပ်ကြောက်ဆိုရင်ကြောက်အုပ်စုပဲနော်မောင်းဆိုရင်မောင်းအုပ်စုပဲရှိတယ်ကိုရီးယားတွေလည်းအတူတူပဲရှေ့ကအုပ်စုလေးတွေရှိတယ်အိန္ဒိယနိုင်ငံမှာဆိုလည်းဒီလိုစာနိမ်ခေါ်တာပေါ့နော်အဲ့ဒီလိုအုပ်စုလေးတွေရှိတယ်အဲ့ဒါကိုအမျိုးအနွယ်နဲ့ပတ်သက်လာလို့ရှိရင်သူတို့မျိုးရိုးမှာလိုက်နာကျင့်သုံးရမယ့်ဒလိထုံးတန်းစင်တာတွေရှိတယ်အဲ့ဒါတွေကိုမဖောက်ပြချက်ရဘူးဒီမျိုးရိုးမှာလိုက်နာကျင့်သုံးရမယ့်ဟာတွေကိုလိုက်နာကျင့်သုံးရမယ်အမျိုးအနွယ်ဆိုတာလူမအမျိုးကျက်မှာအယိုးလို့ဒီလိုပြောကြတယ်မြန်မာပြည်မှာတော့သိပြီးတော့အမျိုးကိုတန်ဖိုးမထားကြတော့ဘူးတန်ဖိုးမထားဘူးဒါမို့စားနေဆိုတာလည်းမရှိဘူးကိုမဲ့ကြင်မှဲ့အခုမှဇုံတုတ်ကားတွေလို့ဟိုကပေါင်းဆက်ဒီကပေါင်းဆက်နေဗမာပြည်မှာဟိုနာမည်တွေကြည့်လိုက်လို့ရှိရင်လည်းမျိုးရိုးကပျောက်နေမျိုးရိုးကပျောက်နေဟိုကပေါင်းထားပေါင်းနေပေါင်းထားတာလေအဲ့ဒီပြင်လူမျိုးတွေကြတော့သူတို့အမျိုးချင်းမှမျိုးမတူရင်မရဘူးထိမ့်သိမ့်ဆောက်ရှောက်တယ်သူတို့မှာအစင်လာကြီးတစ်ခုထိမ့်သိမ့်ဆောက်ရှောက်ဗမာမှာတော့အဲ့ဒီဟာမရှိဘူးဒါမို့လို့နိုင်ငံသားတွေကိုနားလည်အောင်ပြောတာတော်တော်ခက်တယ်စာနေမဆိုဟာ first name လည်းမရှိဘူး middle name လည်းမရှိဘူးဗမာမှာဒီတိုင်းပဲတန်းပြီးတော့ရေးချလိုက်ရတာပဲနိုင်ငံသားသွားတဲ့ခါကျရင်သူတို့မှာတော့အဲ့ဒါ first name ကဘာလဲဗမာမှာတော်တော်ခက်တယ်ဥဝင်းတော်ဝင်းဆိုဟိုကလည်းဝင်းဒီကလည်းဝင်းမယ်တော့အဲ့ဒါလို့ဒီမှာမျိုးရိုးအစွဲလမ်းမထားဘူးဆိုရင်တခါတခါကျတော့ကိုယ်ကစကိုင်းတိုင်းပြောရတာဗောဟေးတို့ဗမာပြည်က freedom ကွာခလို့ချင်တာလုပ်လို့ရ
ပို့ပြီးတော့ဆိုးတာတော့ဘုန်းကြီးတွေပရိတ်ရွတ်ပြီဆိုလို့ရှိရင်နော်တစားထောင်ရွတ်ကြဟိုအစားဒီအစားဟိုကရွတ်ဒီအရွတ်နဲ့အဲ့တော့တစားထောင်ပရိတ်ညီအောင်မရွတ်နိုင်ဘူးဘုမာဘုန်းကြီးဒီပြည့်ဘုန်းကြီးတွေဒီနားနိုင်ငံတွေအကုန်သွားကြည့်ကုန်ညီတသန်နဲ့ထွက်လာသူတို့မှာ training ကိုရှိတာထိုင်းနေပါလို့ဆိုအကုန် training ရှိတယ်တီဟိုမှာလည်းပဲ training ရှိတယ်ဒီပြည့်နိုင်ငံတွေမှာပရိတ်ရွတ်တယ်ဆိုတညီတယ်ဗမာပြည်မှာညှိတယ်မရအောင်တစားထောင်နှစ်စားထောင်နဲ့အဲ့တော့ဘုန်းကြီးတော့မတတ်နိုင်ဘူးဟိုကမညီတော့လာခဲ့ရင်မခဲ့ရင်နဲ့ဒိုးနိုင်ငံ free style လို့မင်းဒိုးနိုင်ငံလွတ်လပ်တယ်လို့မင်းတို့အကုန်လုံးမင်းတို့လိုလမ်းရိုးကြီးတိုင်သွားတာမဟုတ်ဘူးလို့ဒိုးနိုင်ငံအားလုံးဟာ free ပဲလို့အဲ့ဖြစ်တဲ့ဘက်ကတော့ဂုံယူရတာပေါ့အခုနိုင်ငံအလျှော့တော့ပေးလို့တော့မရဘူးအဲ့ဒီလူတွေဗမာပြည်မှာမျိုးလည်းပဲ free ပဲအကုန်လုံးနော်ဘာမှစီးနဲ့ကမ်းနဲ့တတ်မှတ်ထားတာမရှိဘူးတခုတော့ကောင်းတယ်အစွဲလန်းတော့မရှိဘူးဒိုးနိုင်ငံသိတ်ကောင်းတယ်မင်းတို့ attachment မရှိဘူးသူတို့ကြတော့ attachment ရှိတယ်အမျိုးမတူလို့တို့ဘာတို့ဒါတွေကအမတန်မှအစွဲလန်းနေရှိတယ်ဒီမှာအဲ့ဒီအစွဲလန်းမရှိဘူးဒီဟိုတို့ဘာလို့ဆိုလို့ရှိရင် तू ကဘုရားဘာသာနိုင်ငံဖြစ်ပေမဲ့လို့သီရိလင်္ကာနိုင်ငံမှာဇက်ခွဲခြားမှုကရှိတယ်ဒါမို့ဒီဟိုမှာတန်ခါဂိုင်း၃ဂိုင်းရှိတယ်အဓိကဂိုင်းကြီးက၃ဂိုင်းရှိတယ်ရှာမဏိကာယဆိုရယ်ရှမ်းဂိုင်းရယ်မြန်မာပြည်ကသွားတဲ့အမရပူရဏိကာယအမရပူရဂိုင်းရယ်နောက်ပဲခူးကသွားတဲ့ရာမညဏိကာယရာမညဂိုင်းရယ်ဂိုင်း၃ဂိုင်းရှိတယ်ဗမာပြည်ကသွားတာ2ခုတိရိုးရသွားတာ1ခုအယိုးရသွားတဲ့ရှမ်းဂိုင်းကသူစမ်းမြင့်မှလက်ခံသူတို့စီမှာလည်းပဲဇက်ခွဲခြားမှုရှိတယ်ဇက်နှိမ်ဆိုရင်လက်မခံဘူးသူတို့ထဲမှာသူတို့ချင်းချင်းကြတော့သိတယ်ဇက်မြင့်တို့ဇက်နှိမ်တို့နာမည်မဲ့ကြတဲ့ကသူတို့မှမဲ့ရဘယ်လိုမဲ့တုံးဆိုရင်ဇက်နှိမ်နေဆိုရင်ဓာသဆိုတဲ့နာမည်ထည့်မဲ့ဒါမို့ကရုဏာဒါသတို့ဘုန်းကြီးတို့ဒီဟိုမှာသွားပြီးတော့ကျောင်းတက်တုန်းကဒီ post graduate မှာ director ဆရာကြီးကကရုဏာဒါသလို့ခေါ်တယ်ဒါသဆိုတာဇာတ်နှိပ်ပဲအဲနာယကဆိုလို့ရှိရင်တော့ဇာတ်မြင့်သူကအဲ့ဒီမဲ့ကျင်နိုင်မဲ့လို့မရဘူးဒါသမျိုးကဒါသမျိုးပဲမဲ့လို့ရတယ်နာယကမျိုးပဲမဲ့လို့ရတယ်ဗန္ဒရနာယကတို့ဘာနာယဒိဋ္ဌနာယကတို့ဆိုတာတွေကသူ့နာမည်နဲ့သူမဲ့ရတယ်မျိုးတိုင်သွားရတယ်သူတို့အခုခေတ်တော့သိပြီးတော့မလိုက်ကြဘူးနည်းနည်းခိုးမဲ့တယ်လို့ကြားဘူးတဲ့ခုတော့မျိုးဖြောက်ပြီးတော့ဒါပေမဲ့လို့သူတို့ကသိကြတယ်သူတို့နိုင်ငံမှာလက်မခံဘုရားဘာသာဖြစ်ပေမဲ့လို့ဒီဟိုနိုင်ငံမှာဇက်ခွဲကြမှုအိန္ဒိယမှာတော့ပိုဆိုးတယ်ဇန်နေနဲ့ပုဂ္ဂိုလ်တွေကအန်တက်ချေပေါ့မထိရမကန်ရတဲ့လူမျိုးတွေလူချင်းတောင်ထိရင်တဏတယ်ဆိုနော်အဲ့ဒါလိုယူဆတာဒါကတကယ်အစ်စ်ပဲ950ထဲမှာဆိုဒိဋ္ဌမင်္ဂလိကနဲ့မာတင်ကဇာလန်းနေရှိတယ်လေတကယ်ကိုအန်တက်ချေပေါ့ပဲသူတို့ကနေ့ခေတ်ကိုရှိနေတော့မယ်အဲ့တော့ဗမာပြည်မှာတော့ကံကောင်းတယ်ပေါ့ဒါတွေမရှိတာနာယကမဲ့ဒါသမဲ့ဗမာပြည်ကိုကြိုက်တယ်လို့မဲ့ကြတယ်နော် free တခုအပြင်တော့ကောင်းတော့ကောင်းတယ်အတိယမမရှိဘူးတခါတော့ကဘုန်းကြီးတို့ရှိနေတော့ကပရိမဒါသသမတာကြီးကရွေးကောက်ပွဲကနေနိုင်လာတော့ UP ပါတီကပရိမဒါသသမတာနာမည်ပရိမဒါသဆိုတာပေမဒါသပဲပေမဆိုတာချစ်ခင်မြတ်လို့တော့ဒါသကျွန်လို့အဓိပ္ပာယ်ရတယ်နော်တော့တခါတော့ तू ကမိန်ကုန်းပြောတယ် तू ကသမတာတဲ့သမတာဖြစ်သည့်အတွက်ကြောင့် तू ကတိုင်းသူပြည်သားတွေကို service လုပ်ပါတယ်ပေါ့ तू က service လုပ်တယ်ဒါမို့လို့ပြည်သူရဲ့အလိုအကျွေးဆိုပြီးတော့ तू ကအဲ့လိုနာမည်အဓိပ္ပာယ်ဖွင့်တယ်တကယ်တော့ तू ကတိုင်းပြည်ရဲ့အကြီးအကဲနာယကဖြစ်သည့်ကြောင့်သူ့ကိုတကယ်ခေါ်တဲ့နာတော့ပရိမနာယကလို့ခေါ်ရမယ်လို့ तू ကပြောတယ်ဟိုင်းသမတာကြီးအဲ့လိုပြောတာ तू ကစကားပြောလွန်ကောင်းတယ်အဲ့ဒီလိုကသူ့ရဲ့မူလနာမည်ကတော့ပရိမဒါသပဲပရိမဒါသအဲ့နာမည်တွေကလည်းတခါတခါကျတော့သတင်းစာတွေကမှန်အောင်မရေးတတ်တဲ့အခါကျတော်တော်ခက်တယ်ဇေယဝဒနာဆိုတာပါဠိစကားနဲ့ဆိုရင်ဇေယဝဒနာပဲ
အဲ့သူ့ရဲ့အရင်သမတကဇယဝဒနာအဲ့ဒါကိုအင်္ဂလိပ်လိုစလုံးပေါင်းထားတယ်အင်္ဂလိပ်စလုံးနဲ့ဒီဇယဝဒနာဆိုတဲ့စကားလုံးကိုပဲပေါင်းထားတယ်အတန်ထွက်တော့ဇယဝဒနာလို့ထွက်ရမှာဗမာပြည်ကသတင်းစာတွေထဲရေးတော့ဘယ်လိုရေးတုံးဆိုဂျာယာဝါရီနေလို့ရေးထားတယ်အဲ့ဒါမှဝေးတယ်အဓိပ္ပာယ်လည်းမရှိတော့ဗန္ဒရာနာယကကိုဗန္ဒရာနိုင်ကေးလို့ရေးတယ်နော်အခုဟိုထဲမှာပကံကဖရာတဆူရေးထားတာအပေယတနာလို့ရေးထားတယ်အပေဆိုတဲ့စကားလုံးကတော့တကယ်ကတော့မကောင်းဘူးအပါယအပေပဲနော်အပေငရဲကြတယ်တကယ်တော့အမှန်ကတော့အဘယရတနာကိုသီအိုရီကဒီကနေ့ဖတ်တဲ့အခါအဘေးရတနာလို့ဖတ်တယ်သူတို့အဘေးရတနာဆိုတာအဘယရတနာပဲဘေးကင်းတဲ့ယရနာလို့ဒီလိုအဓိပ္ပာယ်ရအဲ့ဒီအဓိပ္ပာယ်နဲ့ရေးတာမှဲ့တဲ့စကားလုံးကိုအဓိပ္ပာယ်ကြီးပြက်ပြီးတော့အပေယတနာဖြစ်သွားတယ်လို့ပဲသူတို့စီမှာတီယိုမှာသွားကြည့်လို့ရှိရင်ခဏိထီဒီနာမည်တွေမှဲ့တော့မယ်အဘေးရတနာလို့မှဲ့တယ်ဝိဇယကိုဝိချေလို့မှဲ့တယ်ခေါ်တယ်သူတို့ကဝိချေကုမာရတုံကဆိုတာအဲ့မှာရုပ်ရှင်မင်းသားပဲဟောအဲ့ဒါလူတွေရှိတယ်ပေါ့အဲ့တော့စကလုံးတွေကလည်းသူကနဲ့သူဆိုရင်တော့အဓိပ္ပာယ်ရှိတယ်အေးဗမာပြည်မှာတော့ဒီကနေ့ခေတ်မှဲ့လိုက်ကြတဲ့နာမည်တွေဟာဘာနာမည်မှန်းကိုမသိဘူးဘာနာမည်မှန်းမသိဘူးစလုံးပေါင်းတွေကလည်းတော်တော်ထူးဆန်းတဲ့ဟာတွေနော်တော်တော်ထူးထူးဆန်းဆန်းစိတ်ကူးကတော့လည်းကောင်းကြတာပဲနော်အဲ့ဒါလို့လွတ်လွတ်လပ်လပ်ကြီးနေပြီးတော့လွတ်လွတ်လပ်လပ်တွေးခေါ်ပြီးလွတ်လွတ်လပ်လပ်ပညာသင်ပြီးတော့ဆိုရင်တော့လည်းတစ်မျိုးတော့ကောင်းတာပေါ့နော်အဲ့တော့သို့တော်လည်းပဲလူတွေမှာအခုမိဘတွေကကြည့်လေကုလဝန္တောကုလဝန္တန်ထပိတ္တာမိကိုယ်မျိုးရိုးကိုထိမ့်သိမ်းရှောက်ရှောက်မယ်ဆိုတာတော့ရှိရမှာမရှိဘာမှကြံမှာမဟုတ်တော့ဘူးနော်ကိုယ့်ရဲ့မျိုးရိုးဆိုတာထိမ့်သိမ်းရှောက်ရှောက်တဲ့နေဒါကအစွဲလမ်းမဟုတ်ဘူးလောကီနဲ့လောကုတ္တရာမတူဘူးလောကီနဲ့လောကုတ္တရာမတူဘူးလောကုတ္တရာကြတော့ free ပဲလောကီကြတော့ထိမ့်သိမ်းရှောက်ရှောက်ရတယ်ဒါတွေကထိမ့်သိမ်းရှောက်ရှောက်အောင်မယ်အဲ့တော့မို့ဆိုရင်ဗမာဆိုတာပျောက်သွားမှာပေါ့ထိမ့်သိမ်းရှောက်ရှောက်မှုမရှိရင်ပျောက်သွားဒါကြောင့်မို့မိဘတွေကဒီသားသမီးကဒါတွေကိုထိမ့်သိမ်းရှောက်ရှောက်ရမယ်တဲ့ကိုမိဘရဲ့မျိုးရိုးထိမ့်သိမ်းရှောက်ရှောက်ဆိုတော့ဘိစပတ်ကြီးနဲ့ဟိုဝတ်မှာဒီလိုပြောတာမဟုတ်ပါဘူးအဝတ်အစားနဲ့ပတ်သက်ပြီးတော့ကတော့ဒါခေတ်ရည်စည်းကြောင်းလို့ပြောကြတယ်ပြောပေါ့ဘုန်းကြီးတို့ရွာမှာဆရာတော်ကြီးတစ်ပါးရှိတယ်ဘုန်းကြီးတို့ဇာတိရွာအကြောင်းအဲ့ဆရာတော်ကြီးကခေတ်ရည်စည်းကြောင်းကိုပိတ်တာပေါ့သူကြိုးစားတာပေါ့ဗမာရဲ့ယဉ်ကျေးမှုကိုထိမ့်သိမ်းတာဘယ်မှာသွားထိန်းနှုံလို့ဆိုတဲ့အခါမှာခေါင်းမှာထိန်းတာပေါ့အဲ့ဒီတော့ကကျောင်းသူလေးတွေကျောင်းသားလေးတွေကဘာလုပ်ရတော့ဆိုစတုံးကလေးတွေနဲ့နေရတယ်ဗမာရဲ့ယဉ်ကျေးမှုဆိုပြီးတော့အဲ့စတုံးကိုသွားထိန်းတယ်ဒီပြတော့မထိန်းဘူးအဲ့သူကျောင်းနေလို့ရှိရင်စတုံးနဲ့မှလက်ခံဘိုးကေဆိုလက်မခံဘူးအဲ့လိုလုပ်တာနောက်ကျောင်းသားတယောက်ကဘိုးကေလေးဖြစ်လာနောက်ကြတော့အဲ့ဒီစတုံးတွေအကုန်ပြောက်ပြီးဘိုးကွေတွေရောက်သူလည်းလက်လျှော့သွားမတတ်နိုင်တော့ခေရည်စည်းเจ้าကလည်းပိတ်လို့တော့မရဘူးရည်စည်းเจ้าဆိုတာအရှိန်အဟုန်နဲ့လာတာတော့ပိတ်ရင်စီကျိုးတာပေါက်ဖြစ်မှာပေါ့အဲ့တော့တကယ်ထိရမှာတော့ကိုချင်းတရားနဲ့အတွေးခေါ်တော့ထိရဝဋ္ဌာပြုတာကတော့ဒီလောက်ကြီးခေအနေထားလိုက်အဝတ်စားဆိုတာပြောင်းမှာပေါ့ဒီကနေ့ခေတ်ကလူတွေကပကန်းခေတ်ကအဝတ်ဘယ်ဝတ်မလဲနော်ပကန်းခေတ်ကအဝတ်လို့ဘယ်ဝတ်တော့မလဲဒီလူတွေရဲ့ခေါင်းကိုအခုကခေါ်ကြတဲ့ဘိုကေလို့ခေါ်လာတာပဲကိုကေမှရှိမှမရှိတော့ဘူးအဲ့တော့ယဉ်ကျေးမှုဆိုတာရုပ်ဝတ္ထုကိုမတတ်မှတ်ဖ ೇನೆ ယဉ်ကျေးမှုဆိုဒီမှာစိတ်နေသဘောထားနဲ့ကိုချင်းတရားဟာအဓိကအရေးကြီးတဲ့ယဉ်ကျေးမှုတစ်ခုပဲဗမာရဲ့ယဉ်ကျေးမှုကဘာလို့မိဘကိုယိုသေးတယ်လေးစားတယ်ဆရာသမားတွေကိုယိုသေးတယ်လေးစားတယ်နော်လူကြီးသူမကိုယိုသေးတယ်လေးစားတယ်ဒါဗမာရဲ့ယဉ်ကျေးမှုပဲအဲ့ဒီယဉ်ကျေးမှုလေးတော့မပြောင်းအောင်ထိရမှာပဲ
မပြောင်းအောင်ထိန်းအောင်ကျန်တာတွေသွားထိန်းတော့ရမယ်မထင်ဘူးနော်ကျန်တာတွေထိန်းရင်တော့ထိန်းတဲ့လူပဲရှုံးမှာပဲအဲ့ဒါတော့ခေါင်းကလည်းပြောင်းနေတယ်လို့ပြောင်းမှာပဲအဝတ်ကလည်းဝတ်ချင်တယ်လို့ဝတ်မှာခုကနေ့ဆိုလို့ရှိရင်ဘုန်းကြီးတို့တော့မကွဲတော့ဟာကူရီးယားကဧည့်သည်တွေလားဘယ်ကဧည့်သည်တွေတုံးလို့မိန်းကလေးတွေဆိုလမ်းတွေ့ကူရီးယားတွေလားဘာလားဒီလိုအောင်းမေးရတယ်ပေါ့ဟိုတီဟိုရောက်ခါစားတော့ကတီဟိုရောက်ခါစားတော့ကတီဟိုကလူတွေမေးတယ်ဘုန်းကြီးကိုပထမဆုံးအိန္ဒိယနေပြီးတော့တီဟိုဝင်တော့ immigration ကဘုန်းကြီးဆိုတော့ဦးစားပေးတဲ့အနေနဲ့ရှေ့ကိုလာပါလို့ခေါ်လိုက်ပြီးတော့အဲ့မှာ immigration ရာရှိကပြောတော့ are you Japanese ဘုန်းကြီးကိုဂျပန်လားလို့မေးတယ်အဲ့ကြမင်းဂျပန်နဲ့ဗမာမကွဲဘူးလားလို့ကိုယ်စိတ်ထဲမှာအောင်းမေးတယ်ပေါ့နောက်ကျတော့နေတဲ့အခါကိုယ်တိုင်မကွဲတာဖြစ်လာတယ်နောက်ပိုင်းကျတော့ဘာလို့လဲဆိုအဝတ်တွေကတူးလာဗမာเจ้าလာတာဗမာတွေလည်းလာတဲ့ကိုရီးယားတွေလည်းလာဟိုရင်းနေထိုင်းတွေလည်းလာတယ်ဗမာကျသွားပြီးအင်္ဂလိပ်လိုပြောမိပြီးတော့ထိုင်းကျတော့ဗမာနဲ့သွားပြောမိနေတယ်အဲ့ဒါလိုမှားရင်းလာတော့မှငါတို့လည်းမကွဲတော့ပါလားလို့ကိုသိလာတယ်ဒီအိတ်တိုင်းကလူတွေကရုပ်ကသွားတူးတာဟိုအဝတ်စားပြောင်းလိုက်တာနဲ့တပြိုင်နက်ပုံတရံပြောင်းလိုက်တာနဲ့တပြိုင်နက်မသိတော့ဒါကြောင့်မို့လို့တကယ်အရေးကြီးဆုံးကတော့ကိုယ့်ရဲ့စိတ်နေသဘောထားကိုယ့်ရဲ့ယဉ်ကျေးမှုဆိုတာမိဘကိုယုံသိလေးစားတာတို့နော်လူကြီးသူမကိုယုံသိလေးစားတာတို့ဘာသာတရားတို့စသဖြင့်ကိုယ်မျိုးရိုးမှာလေးစားလိုက်နာခဲ့တဲ့ကိုချင်းတရားတွေတို့ဒါတွေဟာပို့ပြီးတော့အဓိကကြပါတယ်လို့အဲ့ဒီအဓိကကြတာတွေကိုထိမ့်သိမ်းဆောက်ရှောက်ပြီးဆိုလို့ရှိရင်ကျန်တာတွေကတော့အပေါ်ယံနေပဲဒါတွေကတော့အခုဟာကိုထိမ့်တာနောက်အနှစ်40ကြာရင်ဒီပုံစံမရှိတော့ဘူးနောက်ကြာပြောင်းနေမှာပဲကြည့်မင်းတို့မင်းခေတ်ကပုံစံမရှိတော့ဘူးလေခုမင်းတို့မင်းခေတ်ကပုံစံမရှိတော့ဘူးအခုကဒါခုဒီခေတ်ပုံစံပဲနောက်ဒီခေတ်ကလည်းရိုးတော်အောင်မှာပဲနောက်တစ်ခေတ်ကျတော့ဘယ်လိုအဆန်းနေထွန်းလာမှမသိဘူးဒီဇိုင်းဆရာတွေကလည်းနေ့စဉ်နဲ့အများစိတ်ကူးနေတာလေအဲ့တော့ဒီဇိုင်းသစ်တွေနဲ့လူသစ်တွေလာကြအောင်မှာပဲဒါတော့အဲ့တော့စိတ်ကအနေနဲ့ကထိမ့်သိမ်းဆောက်ရှောက်သွားကြရင်တော့ဒါဗမာလူမျိုးဆိုတာရှိအောင်မှာပေါ့နော်ဒါကြောင့်မလို့မိဘတွေကကုလဝန်တန်ထပိတ္တာမိသားသမီးတွေအနေနဲ့မိဘရဲ့မျိုးရိုးကိုတို့မျိုးနွယ်ကိုဆောင်းရှောက်မယ်လို့ဆိုရယ်စိတ်ထားတဲ့နဲ့တဲ့ဒါတစ်ခုနောက်တစ်ခုကဒါယိသံပฏิပိစိတ်တာမိဒါယိသဆိုတာမိဘတွေကပေးရမယ်လက်ဆင့်ကမ်းထားခဲ့မဲ့ပစ္စည်းကိုဒါယိသလို့ခေါ်တယ်အဲ့ဒီအမွေပစ္စည်းတွေဆိုတာမျိုးရိုးအစဉ်အလာလဲအမွေပဲရွှေငွေရတနာပိုင်ဆိုင်မှုတွေဟာလည်းပဲအမွေပဲပေါ့သို့သောများသောအားဖြင့်လူတွေကရွှေငွေပိုက်ဆံပဲအသုံးဆောင်ပဲအမွေခံနေတယ်မိဘတွေလောက်ခဲ့တဲ့ကုသိုလ်တို့ဘာတို့ဒီလိုပဲကြတော့တိတ်ပြီးတော့အမွေမခံနိုင်ဘူးအဲ့ဒါလေမိဘတွေရဲ့ရည်ရွယ်ချက်နဲ့မကိုက်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့အမွေခံတယ်ဆိုတာမိဘတွေတချို့ကြတော့လေဗမာပြည်မှာမိဘတွေရဲ့အမွေခံပြီးတော့အားလုံးမိဘတွေရဲ့လူခဲ့တဲ့တန်းခဲ့တာတွေမပြောင်းမပြဲအောင်ထိမ့်သိမ်းဆောင်ရှောက်ကြတယ်ဒီလိုလုပ်ရမှာနောက်တစ်ခုကဘာလို့ဆိုရင်သားသမီးတွေကဒါမိဘရှိနေမိဘနဲ့ပတ်သက်ပြီးတော့ဒါသားသမီးတွေလှုပ်ပေးရမယ်တောင်းတစ်ခုနောက်တစ်ခုကတော့အမေဖေးဟာမျက်ကွယ်ပြုတ်သွားပြီဘဝတစ်ခုဆုံးသက်သွားပြီဆိုလို့ရှိရင်တော့အမြတ်တမ်းပေးဝေရမယ်တောင်းဟာနောက်ဆုံးတောင်းတစ်ခုပဲအဲ့ဒီတောင်းကလည်းမဖြစ်မနေထမ်းဆောင်ရမယ်တောင်းဘုရားဘာသာတွေဟာအခုလိုအမြတ်တမ်းပေးဝေတာတကယ်ပဲတစ်ဖက်သားကိုအကျိုးရှိစေသလားလို့ဆိုလို့ရှိရင်အကျိုးရှိနိုင်တဲ့နေရာရောက်နေရင်တော့အကျိုးရှိတယ်မှန်တယ်အကျိုးမရှိနိုင်တဲ့နေရာလည်းရှိသေးတယ်ရောက်တဲ့နေရာရှိတယ်မရောက်တဲ့နေရာရှိတယ်ပေါ့ကိုမိဘကမကျွတ်မလွတ်တဲ့ပြိတ္တာဘဝတို့ဘာလို့ရောက်နေလို့ဒီကအမြတ်တမ်းပေးဝေလိုက်ရင်တော့ချက်ချင်းအကျိုးရတယ်ကံမကောင်းအကြောင်းမလားလို့ငရဲကြနေတယ်တခြားဘ
ပုံတွေရောက်နေတယ်ဆိုရင်တော့သူကဆက်သွယ်ရေးကပြတ်သွားပြီဆက်သွယ်ရေးပြတ်နေတော့ဘယ်လိုမှဆက်သွယ်ရေးမရဘူးဆိုရင်တော့ကိုကကုသိုလ်ကောင်းမှုပြုတ်ပြီးတော့အမြတ်တမ်းပေးပြီမယ်လို့မိဘတော့ရမှာမဟုတ်ဘူးသို့တော့ကိုယ်တိုင်ကတော့ကုသိုလ်ရတာပေါ့ဒါကြောင့်မလို့သို့တော့လှုပ်တဲ့လှုပ်ထိုက်တာတော့မိဘတွေကိုရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်ရမယ်အနည်းဆုံးကိုယ့်အတွက်တော့အကျိုးရှိတယ်မိဘတွေစီလည်းရောက်နိုင်တဲ့နေရာဆိုရင်ရောက်သွားနိုင်တယ်ဒါကမှန်ကန်တဲ့လုပ်ရပဲကျန်တာတွေကတခုမှသူ့ကိုအကျိုးပြုမှာမဟုတ်ဘူးဒီတခုကအကျိုးပြုနိုင်တယ်လို့မြတ်စွာဘုရားကသားသမီးတွေကျင့်ဝတ်အနေနဲ့ဒီလိုဟောထားခဲ့တာနော်သားသမီးတွေကျင့်ဝတ်အနေနဲ့ဟောထားတာဘာဖြစ်လို့သားသမီးတွေပေါ်မှာသားသမီးတွေကမိဘပေါ်မှာဒီလိုလုပ်ရတော့ဆိုအမေဖေကလုပ်ခဲ့တာတွေရှိတယ်ခုနမြတ်စွာဘုရားခြုံပြီးတော့ပြောထားတဲ့အထက်မှာအပါရကပောဒကဣမတလောကတဓာတိတာတော့ဆွမ်းလျှောက်ခဲ့တယ်ကျွေးမွေးခဲ့တယ်ဒီလောကကြီးရဲ့အကောင်းဆုံးကိုမြင်အောင်ပြသခဲ့တယ်လူလားမြောက်စေခဲ့တယ်ပေါ့အဲ့ဒါတွေမကဘူးသားသမီးနဲ့ပတ်သက်ပြီးတော့မကောင်းမြတ်တာလို့ဆိုတဲ့အတိုင်းပပနိဝရင်တိမကောင်းတဲ့လမ်းကိုသားသမီးတွေမလိုက်အောင်မိဘကအစွမ်းကုန်ဟန်တာတယ်နော်နောက်ပြီးတော့ကလျာဏိနိဝတေတိကောင်းတဲ့အခြေအနေတစ်ခုထဲမှာထည့်သွင်းပေးတယ်မိဘကသိပ္ပံဥက္ကနာပေတိပညာသင်စေတယ်ဒီနေ့ခေတ်မှာဆိုရင်မိဘတွေဟာဝတရားခြေပြွန်းနေတော့မယ်သားသမီးကိုကြောင်းကောင်းကောင်းထားပေးတယ်ပတ်စံနေအကုန်ကြအများကြီးခံပြီးတော့ကလေးတွေကလည်းသင်ကြရတယ်နော်ကြောင်းပြီးကျူရှင်ကနေကြောင်းအိမ်မှာတိတ်ပြီးတော့နေရတယ်မရှိဘူးအုံနောက်တွေများဆန့်ဆန့်နေလာတော့မသိဘူးအဲ့ဒါလို့ကြိုးစားကြသိပ္ပံဥက္ကနာပေတိတဲ့အတတ်ပညာကိုသင်ယူစေတယ်တဲ့နောက်တစ်ခုကျတော့ပတိရူပေနဓာရေနတန်ရောစဉ်ဒါကတော့အိမ်တော်ရသားချပေးတာမိဘခုခေတ်တော့မိဘအိမ်တော်ရသားချတာတိတ်မဆောင်ညတော့ပါဘူးစောင့်တော့ပါနောက်တမယေဓာယေဇံနေရထင်တည်ပေးတဲ့အချိန်မှာအမွေကိုလွှဲပေးတယ်တဲ့မိဘဒီလိုဆိုလိုတာပေါ့ပေးတဲ့အချိန်မှာပေးတယ်ဆိုရင်လိမ်မာမလိမ်မာလို့ရှိရင်သတင်းစာထဲထည့်ပြီးအမွေပြကြော်ညာတာရှိသေးတယ်ဒါကြောင့်မို့ဘုရားကလည်းပေးတဲ့အချိန်လို့ဒီလိုပြောတာနော်အဲ့ဒါလို့မြတ်စွာဘုရားမိဘနဲ့ပတ်သက်တဲ့စကားတွေဟာလောကီမှာကျင့်သုံးလိုက်နာပွဲရတွေနဲ့ဆက်ဆက်ပြီးတော့ဟောထားတာနောက်မြတ်စွာဘုရားကမိဘနဲ့ပတ်သက်ပြီးတော့မလုပ်ကြွေးဘူးဆိုရင်သားသမီးတွေကိုမှတ်လို့သားလောက်အောင်ကိုပြောထားတဲ့စကားတွေရှိသေးတယ်ဆုံးမထားတဲ့စကားတွေယောမတရံပိတရံဝါစိဏကံကတရွတ်ဖနံအမေနဲ့အဖေအိုမင်းမစွမ်းဖြစ်ပြီးတော့အရွယ်ကြီးပြီးအရွယ်လွန်သွားတဲ့အချိန်မှာတဲ့ပဟုတန်တော်နဗရတိတတ်နိုင်ရဲ့သားနဲ့ကိုယ်တိုင်ကလည်းပြုစုနိုင်စွမ်းရှိရဲ့သားနဲ့မပြုစုဘူးဆိုလို့ရှိရင်တန်စင်ညာဝတ္တလောဣတိအဲ့ဒီပုဂ္ဂိုလ်သူယုံမှလို့ပဲမှတ်လိုက်ပါတဲ့။နော်ဒီတစ်ခုတည်းနဲ့သူယုံမှလို့သတ်မှတ်တာ။သူယုံမှဆိုတာဘယ်သူမှမဖြစ်ချင်ဘူးလေ။ဝတ္တလအောက်တန်းစားတဲ့အန်တက်ချေပေါ်ပဲခုန။ဘလောက်ဇမ်းမြင့်တဲ့လူဖြစ်ဖြစ်ဇမ်းနိုင်မဲ့တာ။ဘာလို့လဲဆိုသူ့အမှုအကျင့်ကသူယုံမှရဲ့အမှုအကျင့်ကိုအမှုအကျင့်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားလူတော်လူကောင်းဒီမြင့်မြတ်သူနဲ့ယုံနေသူကိုတတ်မှတ်တယ်။ဇမ်းနဲ့မတတ်မှတ်ဘူး။ဒါမို့ကမ္မုနာနသစ္စာဝတ္တလောဟောတိနသစ္စာဟောတိဖြစ်မလို့ဒါအိန္ဒိယမှာဆိုသိထိပ်ပဲရှိတယ်မြတ်စွာဘုရားသဝါဒကိုတွန်းလှန်တိုက်ခိုက်တဲ့စကားတစ်ခုပြောရတယ်ဆိုတာအဗ္ဗဓမ္မခဲရင်နဲ့ပေါ့နော်အယူဆပြင်းထန်နေတဲ့ထဲမှာပြမနာဆိုတဲ့ဇာမြင့်ဟာဇာနဲ့မဆိုင်ဘူးဝတ္တလဆိုတဲ့အောက်တန်းစားဟာလည်းဇာနဲ့မဆိုင်ဘူးဘာနဲ့ဆိုင်လို့ဆိုကမ္မုနာဝတ္တလောဟောတိကမ္မုနာဟောတိပြမနောတဲ့သူ့ရဲ့လောက်ရနဲ့ဆိုင်တယ်လောက်ရကမကောင်းဘူးဆိုရင်မကောင်းတဲ့လူပဲလောက်ရကကောင်းရင်ကောင်းတဲ့လူပဲအဲ့တော့သူ့ရဲ့အပြုအမူပေါ်မှာကြည့်ပြီးတော့လူကိုတန်ဖိုးဖြတ်လို့ဒီလိုဆိုလို့တယ်ဟာလူကိုတန်ဖိုးဖြတ်ဟုတ်တာပဲတကယ်လက်တွေ့မှာတော့အဲ့တိုင်ပဲသေချာနာပဲသူများပစ္စည်းခိုးတဲ့လူတခိုးလို့သတ်မှတ်တာပဲလေဘာလူမျိုးပဲဖြစ်ဖြစ်သူများပစ္စည်းခိုးရင်ခိုးတာသူလုပ်တဲ့အလုပ်လေအเจ้าဆရာလုပ်ပြီးစာသင်ပေးရင်ဆရာပေါ့ဒါဟုတ်တာ
သူလှုပ်တဲ့အလုပ်နေအဲ့လိုမဟုတ်ဘဲနဲ့အယောင်းဝယ်လို့ရင်ကုန်တယ်ပေါ့သင်္ကန်းဝယ်ရင်တော့ဘုန်းကြီးပေါ့သူအလုပ်ရက်ကိုကြည့်ပြီးတော့ဒီနာမည်တွေကသူ့အနေနဲ့သူသွားတာဟာအဲ့ဒါကိုမြတ်စွာဘုရားဟောတာပဲဒါမို့မိဘကိုမလုပ်ကြွေးဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဒါသူယုံမှာပဲတဲ့မြတ်စွာဘုရားအဲ့ဒီပုဂ္ဂိုလ်သူယုံမှာလို့ပဲမှတ်ထားပါတဲ့မှတ်လိုက်ပါကျန်တဲ့လူဟာသူယုံမှာမဟုတ်ဘူးတဲ့နောက်တစ်ခုကယောမတရံပိတရံဝါဘာတရံပကိနေတတ်တုံဟန္တိရောတိတိဝါစာယတန်စေညာဝဒရောဣတိအမေအဖေကိုရိုင်းရိုင်းပြပြပြန်ပြီးတော့ဆဲမယ်ပြောမယ်ဆိုရင်လည်းသူယုံမှာပဲတဲ့ဒါလို့ဆိုလို့မိဘကိုရိုင်းဆိုင်ပြန်ပြောလို့ရှိရင်ဆဲရင်ဟောဒါသူယုံမှာလို့မှတ်ပါတဲ့ဟောနောက်တစ်ခုကြတော့မြတ်စွာဘုရားဘာဟောထားတော့ဆိုမင်္ဂလာတုတ်မှာကြီးပွားတိုးတက်ကြောင်းတရားဟောတယ်လို့ပဲပရာဘဝဆိုတဲ့တုတ်မှာပျက်စီးကြောင်းဆိုပြီးတော့ဟောတာရှိတယ်ဆန့်ကျင်မဲ့မင်္ဂလာတုတ်ဆိုတာကြီးပွားတိုးတက်ကြောင်းတွေဟောတာဒါတွေလုပ်ရင်ကြီးပွားမယ်လို့ဟောတယ်ခုဒီပရာဘဝတုတ်ကြတော့ပျက်စီးကြောင်းပဲမင်းပျက်စီးမှာပဲဒီဘဝမပျက်စီးရင်နောက်ဘဝမှာပျက်စီးမှာပဲအထက်တန်းဘယ်လိုမှမရောက်နိုင်ဘူးလို့တခါကြတော့လူတွေဟာဒီဘဝမှာကြံတဲ့အခြေအနေတွေကောင်းနေလို့အခြေအနေကောင်းတယ်လို့ထင်ရပေမဲ့လို့နောက်ဘဝကျတော့မျောလင်းချက်မရှိအောင်အောက်တန်းကျသွားတာတွေရှိတတ်တယ်ပေါ့ဘဝဆိုတာရှိနေတာကိုရှိနေတော့ကိုယ့်ရဲ့လုပ်ရက်တွေဟာဒီဘဝမှာတော့တခြား condition တွေကကောင်းနေသေးတဲ့အတွက်ကြောင့်အခြေအနေမပြောင်းလဲပေမဲ့လို့ condition တွေပြောင်းသွားတာနဲ့တပြိုင်နက်ကျွမ်းတို့မှောက်ကုန်ဖြစ်ကုန်တာပဲတဲ့အဲ့ဒါကြောင့်မလို့ပရာဘဝတုံမှာတော့မြတ်စွာဘုရားဟောထားတယ်ယောမတရံပိတရံစိဏကံကတရွတ်ဗနာအမေအိုအဖေအိုအရွယ်ရင့်လာတဲ့အခါမှာတဲ့ပဟုတန်တော်နဗရတိကိုစွမ်းနိုင်တဲ့အနေထားရှိရတဲ့နဲ့မကြွေးမွေးဘူးမဆောင်ရှောက်ဘူးဆိုလို့ရှိရင်တံပရာဘဝတော်မူခံအဲ့ဒါဟာပျက်စီးခြင်းအကြောင်းပဲဒါဟုတ်တယ်ဗမာပြည်မှာအမေအဖေကိုပြစ်ထားတဲ့လူတယောက်မိဘကိုပြစ်ထားတဲ့သားသမီးဟာသူ့သားသမီးကလည်းသူ့ကိုပြစ်ထားတာဒီဘွားတယ်မယ်ဝတ်လေတယ်ခဏတွေ့ဘူးတဲ့အဲ့ဒါအမေဖေကိုယူသေးတဲ့သားသမီးဟာသူ့ရဲ့သားသမီးကလည်းသူ့ကိုယူသေးတယ်တော့သူကအမေဖေကိုပြစ်တယ်អော်တယ်ဆိုရင်လည်းသူ့သားသမီးကသူ့ပြန်អော်တယ်သူ့ချက်ချင်းပဲအဲ့ဒါနော်တုံ့ပြန်မှုကချက်ချင်းလာတာနောက်ဘဝမဆိုင်ဘူးဒီဘဝမှာပဲလာတယ်အဲ့ဒါပျက်စီးဆုံးရှုံးခြင်းရဲ့အကြောင်းပဲလို့မြတ်စွာဘုရားပရာဘဝတုံမှာဒီလိုခေါ်ထားတယ်အခုပြောရတဲ့အချက်လက်တွေဟာမြတ်စွာဘုရားကိုယ်တိုင်မိဘနဲ့စပ်ပြီးတော့ဆုံးမဩဝါဒပေးပြီးတော့ဟောကြားခဲ့တဲ့တရားဒေသနာတွေကထုတ်လုပ်ပြီးတော့ဟောကြားတာဖြစ်ပါတယ်မိဘခြေဆုတရားနဲ့မြတ်စွာဘုရား၏အဆုံးအမစကားဆိုတာတကယ်စာပေကျမ်းဂန်ထဲမှာ950ဇတ်တွေထဲမှာလည်းပဲဒီအကြောင်းတွေဘုရားလောင်းတွေဟာမိဘတွေကိုဘယ်လိုပြုစုခဲ့တယ်ဆိုတဲ့ဇာလံတွေအများကြီးရှိတယ်ပေါ့ဒါသုတ်တံပါဠိတော်တွေမှာလာတဲ့မိဘနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားထားတဲ့တရားဓမ္မတွေဖြစ်ပါတယ်ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿပေါင်းတို့တို့လူဘဝရောက်လာတာဟာမိဘကိုအကြောင်းပြုပြီးတော့မိဘနဲ့ဆက်နွယ်ပြီးတော့နေတဲ့တို့လူဘဝရလာတာမိဘရဲ့ခြေဆုတွေဟာပထမဆုံးအလွန်ကြီးမားတဲ့ခြေဆုတွေရှိတယ်ဒီခြေဆုတွေဆက်ရတာဟာတို့အတွက်မှာအမတန်မှမြင့်မြတ်တယ်လို့စိတ်ထဲနှလုံးထဲမှာထားပြီးတော့မိဘခြေဆုအထူးသိမြင်ကတက်ရှိထင်ရှားမိဘများရှိတဲ့ပုဂ္ဂိုလ်တွေကမိဘကိုပြုစုလုပ်ကြွေးခြေဆုဆက်လို့တမလွန်ဘဝမိမိတို့ရဲ့မိဘတွေတမလွန်ဘဝပြောင်းသွားပြီဆိုလို့ရှိရင်လည်းမကြာခဏကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတ်တမ်းပေးဝေခြင်းဖြင့်မိဘရဲ့ခြေဆုကိုဆက်ကြရမယ်ဆိုတာကိုကိုစီသဘောကျပြီးတော့ကြိုးစားလိုက်နာနိုင်ကြပါစေကုန်သတည်း